ဘဝတွင်တူတဲ့နဲ့ဆက်တဆူတောင်လူတယ်တခါတော့ပုံလူတာ980ကိုဒီလိုနေအဲ့တော့ဒီတစ္ဆာတရားဆိုတာတွေကကွဲပြောက်သွားသကောင်းနေမှာကွဲပြောက်သွားသကောင်းနေတရားမျိုးတွေမှာမဟုတ်တာကိုတော့တစ္ဆာကိုရင်ကျွတ်တန်းဝင်တဲ့တရားကွဲပြောက်သွားတာပဲတစ္ဆာတရားတွေကွဲပြောက်လို့ရင်ဘာတွေပဲလုပ်နေနေကုသိုလ်ရာရနိုင်တယ်မဲ့ဖို့တော့မရနိုင်တော့ဘူးဒီလိုနေအဲ့တော့ယနေ့ဗမာပြည်မှာလဲတစ္ဆာတရားခေါင်းစည်းတက်ပြီးဒီကလာဟောကြားဆုံးမနေတာကပြပြပြမြင်ဟောကြားဆုံးမတာကကြီးတော့ရှင်မဟုတ်ဆရာတော်ပဲဥပနိဒတ်တခုတည်းပဲရှိတာကိုအဲ့တော့ကြည့်လို့ရှင်ဆရာတော်ဘုရားရဲ့တစ္ဆာတရားတွေဘုန်းကြီးအကွက်တော့မခံနိုင်ဘူးပေါ့ဒီလိုတွေအဲ့ဒါမဖြစ်ဖြစ်နေတဲ့စောင့်ရှောက်မဲ့ဆိုပြီးခါလာတရားတစ်ပုဒ်ကိုဇေဒီတစုနှုံးနဲ့ပူဇော်လာခဲ့တာအဲယနေ့ချိန်ကားဆိုရင်ဟိုနောက်ရောက်တဲ့ခါဝင်းကြီးညိုကြည့်ကြပါဘုန်းကြီးတို့ရိတ်တာနဲ့တော့ရောက်မှာအကောင့်တွေဘောနာပါတော့ရောက်နေရိတ်တာသုံးမိုင်တော့ဝေးပါတယ်အဲ့လိုတွေအစုကြီး400ရောက်တော့ပြီးနေပါပြီအမတန်မလဲကြည်ညိုစရာကောင်းနေပါပြီခုတကရိတ်တာမှာကြပြန်တော့ဘုန်းကြီးကြီးသွုံခေါင်းလောင်းကြီးလှုပ်နေပြန်တယ်ကြီးသွုံခေါင်းလောင်းကပိတ်တာပေါင်း6000ခေါင်းလောင်းကြီးလည်းအတရင်တက်တက်ပေါင်း6000အဘွားဘဇုံတို့ခိုင်းနေပါတယ်အလွတ်တလူတွေအဲ့တော့အဲ့ဒီရယနေ့ဗမာပြည်မှာဆိုရင်တတိယအကြီးဆုံးတော့ဖြစ်သွားမှာပေါ့မင်းကခေါင်းလောင်းကြီးတော့အချိန်9000ကျော်ဆိုတော့သူကတော့အကြီးဆုံးပေါ့နောက်ရွှေရကုံကြီးမြေတော်မှာရှိတဲ့ตาယဝရီမင်းခေါင်းလောင်းကပိတ်တာ2600သူကဒုတိယအကြီးဆုံးပေါ့ဘုန်းကြီးခေါင်းလောင်းကြီးကတတိယအကြီးဆုံးဖြစ်မှာပေါ့ဟိုရွှေရကုံကြီးမြေတော်ပဲသေငုံမြင့်ခေါင်းလောင်းကလည်းပေါင်9000ပဲရှိတယ်နောက်အမရဘူရာပထိုးတော်ကြီးတဲ့ဟိုဘာကြီးတော်မင်းတရားတို့နတ်မတော်မင်းတို့တွန်းလောင်းသွားတဲ့ခေါင်းလောင်းကြီးကပေါင်9000ပဲရှိတယ်ဒီလိုဒီယနေ့ဗမာပြည်မှာပိတ်တာပေါင်9000တာတတိယအကြီးဆုံးနေပေါ့ဘုန်းကြီးခေါင်းလောင်းကြီးပြီးလိုက်ရင်တော့ဒါသူတို့ကစတုထဖြစ်သွားအောင်ဘုန်းကြီးခေါင်းလောင်းကြီးကတတိယနေရာဝင်ယူသွားမှာပေါ့ဒီလိုဒီအဲ့ဒါကတပိတ်တာကိုဟိုတပိတ်တာကို3000ဈေးနဲ့အဲကြီးကြီးဖို့လက်ခအပိစီပေါ့တပိတ်တာ3000နဲ့ဈေးပြသွားတယ်ပိတ်တာကောင်း6000တော့4800ကျတာပေါ့ဖုံးနာရှိတဲ့ကြီးပိတ်တာချင်း9000လောက်နဲ့ခဲ့မဲ့ပြူတန်ရှိတယ်အဲ့ဒါတွေတွန်လဲအဲ့ဒါတွေတန်ဖို့တင်လဲတော့1300ပဲရှိတယ်အဲ့ဒါတွန်လဲတော့3500ပေါ့ဒီလိုတွေဖုံးညာလှုပ်ချင်လို့လှုပ်တာရှိလို့လှုပ်တာမဟုတ်ဘူးကို့ချွေးနဲ့သားလေးနဲ့မူးသူပဲသူလေးနဲ့ဒီလိုနဲ့လှုပ်နေတာဒီလိုတွေအဲ့တော့ရှော့ပေါင်းခွဲဆိုတော့3နောက်တော့150ရှော့ပြီးတော့3350ပေါ့3350မှာကို1000ဆီယံပေးပြီးတော့မှအသွန်ခိုင်းတာပြီးပြီဒီလိုလေအဲ့တော့တန်ဖရိန်ပုံကြီးပြီးနေပြီနောက်တော့ဖျောင်းမုံပြီးရင်တစ်ခေါက်သွားကြည့်အောင်အက်က1000ထပ်ပေးရမှာဒီလိုလေအဲ့တော့ပြီးတဲ့ခါကျတော့ကျန်တဲ့1350အပြီးရှင်းရမှာပေါ့အဲ့အဲ့ဒါလည်းရိတ်သားထဲမှာပဲထားမှာပါနောက်တကအခုကြီးကျွန်းသားဖျားကြီးတွေပေါ့ကျွန်းသားဖျားကြီးတွေအဲ့တော့ကျွန်းသားဖျားကြီးတွေကခုလျောင်းတော်မူကြီးပြီးသွားပြီအဲ့တော့ပြီးသွားတဲ့အနေထားပေါ့လေအဲ့တော့ညံတော်လေးက42ပေရှိတယ်မျက်နေတော်ကြီးကပဲဒီဟိုအချင်း6ပေတော့ရှိတယ်ပေါ့ဒီလိုကြီးအဲ့တော့42ပေဆိုတော့ဟိုတော်တော်ကြီးကြီးတယ်လည်းပြောကြပါသို့ကျွန်းသား95000လောက်ပုံသွားတယ်အဲ့လိုလေအကုန်လုံးအပြီးစီခုချိန်တည်းအောင်ရွှေမချရသေးဘူးရွှေဆိုင်1000လောက်ပုံမယ်လို့မှန်းထားတယ်တစ္စည်းဘိုးနဲ့ရွှေဘိုးနဲ့ကျွေးတိုင်းဘိုးနဲ့လက်ခနဲ့အဲအဲ့လိုတွေပေါ့နောက်ကခုထိုင်ကိုတော်ကြီးစနေပြန်ပြီထိုင်ကိုလေးရတော့ညံတော်25ပေမြင့်မှာပေါ့ဒီလိုမျက်နှာတော်အချင်းကပဲ9ပေလောက်ရှိမယ်9ပေလောက်ရှိမယ်သူကျတော့ကျွန်းသားတန်60ကျော်တော့ကုန်မယ်လို့တွက်ထားတယ်အဲ့လိုတွေအဲ့ဒါကြရိတ်သားတွေမှာစနေပါပြီတော်တော်လေးဟိုခကြီးရောက်ပြီးနေပါပြီနောက်ကရတ်တော်မူကြီးကျတော့ဟိုညံတော့အမြင့်ပေ40ပေါ့အောက်ကကြာပလင်းည5ပေပေါ့45ပေမြင့်မှာပေါ့အဲ့ဒိုးတွေပေါ့မန်နိုင်အသာလိုချင်တာနဲ့နိုင်ငံတော်ကိုလျှောက်လွှာတင်ထားရတယ်ပေါ့ရဖို့တော့အကြောင်းများပါတယ်အဲ့အဲ့သုံးစုကလည်းရိတ်သားထဲမှာသတင်းသုံးမိကလာတတ်တတ်ပဲနောက်ကပလင်းတကယ်တွေနဲ့တကွာရွှေပိန့်ချပြီးပူဇော်ထားဖို့ရည်ရွယ်ထားတာပါအခုကာနာဂုတ္တကြီးစောင့်နေပါပြီပေ60ပတ်လည်ရှိတဲ့ကာနာဂုတ္တကြီးအဲတောင်မဆုံးကရတ်တော်မူကြီးအလေရနေပြီဒီကလာသတင်းသုံးပါပေါ့အနောက်ဘက်ကလျောင်းတော်မူကြီးသတင်းသုံးပါပေါ့အရှိတ်ဘက်ကထိုင်ကိုယ်တော်ကြီးသတင်းသုံးပါပေါ့ဗမာပြည်မှာတာညံတော်ကြီးမှာဆုံးကျွန်းသားဆင်းတို့တော်ကြီးလည်းဖြစ်ပါပေါ့ဟိုဥဒိယဘုရားကြီးတော်ကအကြီးကြီးကြီးလောက်ကြတာပေါ့တော့ဘုရားဆိုတော့ကကိုနေတာထိုင်နေတဲ့ကိုချမ်းတော်ထားနိုင်မှာကိုကိုယ်တိုက်တာကိုကိုတော့နေဘူးဟိုနှွေးခေါင်းမှာအမှန်တန်နေဘူးပြင့်နေတဲ့ခါကြီးမှာကွင်းပြောင်ပါ
တဏှာကြီးထွက်တော့ရမနေနိုင်ဘူးဖျားယုတ်ဘွားဆင်းလူတော်ကြီးတွေကြတော့အဝိညာဏကကိုယ်တော်ကြီးတွေကြတော့နေဘူးအချောက်မို့ရအစိုးဘယ်လိုကြီးတွေပြစ်ထားကြတာမသိတော့ဘူးပေါ့မလုံလဲမလုံကောင်းဘူးဖျားကိုနှိမ့်ဆက်တာကြားရပေါ့ဒီလိုကြီးဖျားကိုယ်ကိုယ်ရင်ဒီလိုတော့တတ်ပဲပဲအဲ့တော့ထိုက်တဲ့တဏှာကိုယ်ကိုယ်ရတယ်ဆိုပြီးမှတိလဲတိစီနာတဲ့တရားပေါ့ဖျားကျေးဇူးတော်ကျေးဇူးတော်ဆိုဂုဏ်တော်အနန္တကိုကြည်ညိုမြတ်နိုးပြီကလားကိုယ်ကတာလည်းတရားပေါ့ဒီလိုလေးတွေအဲ့ဒါတွေကဟိုဘုန်းကြီးခု84နှစ်ပြည့်လို့9ရက်လောက်အဲ85ထဲမှာဝင်လာပြီပေါ့လာမယ့်နှစ်စဉ်85ပြည့်မှာပေါ့အဲ85နှစ်ပြည့်စည်ရင်တို့သဘင်လောက်ပြီတကလားအဲ့ဖျားကြီးသုံးသူတွေကထိုင်ကိုယ်တော်ကြီးနဲ့လျောင်းတော်မူကြီးအဲဓာကြီးနဲ့သူလည်းအင်းလုံးရောပြီးရမယ်ပေါ့ဒီလိုလေးဇေဒီယာလည်း900ရာနှုန်းပြီးပြီးရမယ်ပေါ့ခေါင်းလုံးလည်းချိတ်ဆွဲပြီးသားဖြစ်ရမယ်ပေါ့အဲ့ဒီဒီမန်ကြီးနဲ့ကြိုးစားနေတာနည်းနည်းမောတော့မောတာပေါ့မောလည်းမတတ်နိုင်ပေါ့ကိုကဒီနည်းနဲ့ပဲပူဇော်ကျင်တာကိုဒီလိုလေးဘာဖြစ်လို့ဒီလောက်ညံတော့ကြီးကြီးမားမားတွေကျွန်းသားဖျားကြီးတွေအဲ့တော့ထုလို့ပူဇော်ရတယ်လဲဆိုတော့ဟိုဖျားရဲ့ဗုဒ္ဓဝင်ထဲမှာပါတဲ့ဟာတွေကအသူရဲ့နတ်ကြီးတယောက်ပြီးတော့ကြာမင်းတယောက်ပေါ့သူတို့နှစ်ယောက်ကဖျားအပေါ်မှာဟိုနည်းနည်းအထင်နည်းနည်းလေးလေးရလွဲကြတယ်ကိုအထင်သေးတယ်ပဲပြောကြပါသူလေအဲ့တော့အသူရဲ့နတ်ကြီးသူတို့ကလည်းသူ့အရာကြီးကယူနာပေါင်း4800လောက်မြင့်တယ်4800လောက်မြင့်တော့ယူနာ4800ဆိုတယူနာကို12မိုင်ခွဲနှုန်းတော့လွတ်တွက်ကြည့်ပေါ့ဖះကတော့ဖူးကျင်တယ်ဒါပေမဲ့ဖះကလူသားဖះကငယ်သေးသေးငယ်ငယ်လေးအတော်ငုံကြီးရမှာသူအဲ့လိုစိတ်ကူးကအဲ့လိုဖြစ်နာကိုဖះတော့သိပြီးသားပေါ့တက်ပြီးတော့ညာတော့တကယ်ဖះရှင်ပဲအဲ့တော့တတ္တဝါတွေရဲ့စိတ်ထဲမှာအကြံစီဖြစ်လာတယ်ဖះသိပြီးသားပဲဒီလိုတွေအဲ့တော့အကြောင်းအားလို့ဆိုဖះဘူးရောက်လာတော့လေဖះကလျောင်းသက်တဲ့ပုံနဲ့အပူသောအဖုခန္ဓာအဲ့လိုလေဟိုနတ်ကြီးခန္ဓာမော့မဖူးလေရတာတလူတွေမော့ဖူးသလောက်ပါဖះမျက်နဲ့တော့သုံးအောင်သူမမြင်ရဘူးတဲ့တလူအဲ့ဒါလဲဘုံညာကြီးညိုပြီးတော့မှဒီလျောင်းတော်ပုံအကြီးကြီးကိုလှုပ်တဲ့သဘောပဲနောက်တကထိုင်ကိုယ်တော်ကြီးကလည်းအဲ့ဒါတရားမင်းတရားမင်းကဖះကိုယ်တော်မြတ်ကြီးက6ဝါမှာတာဝတိမြို့တောင်တကမှာဟိုဒိဋ္ဌိတင်တဲ့တကိုးပြိုင်တဲ့နေရာမှာကောင်းမွန်မှာရဏသိဉ္ဉာဏ်ကြီးဖန်ဆင်းပြီးတဲ့ကာလမှာရေမိဆုံးတဲ့တကိုးပြာတိဟာဘယ်နဲ့ဘယ်ပြမာမှမစွန့်နိုင်တဲ့တကိုးပြာတိဟာကိုအဲပြပေးတဲ့ကာလပြီးတော့နှလန်းသုံးဘဝနဲ့တာဝရဏဏ္ဍပြီးကြွားသွားတာကိုဒီလိုတွေနှလန်းသုံးဘဝဆိုတော့ယူကန်တို့တောင်ထိပ်ပေါ်မှာတလန်းပေါ်မြင့်မို့တောင်ထိပ်ပေါ်မှာတလန်းပေါ်အဲ့တော့ဘဝတော့သုံးဘဝနှလန်းသုံးဘဝပေါ်အဲ့လောက်နဲ့ကြွားသွားတာကြွားပြီးတဲ့ကာလဟိုမေရမိနတာအမှုပြုတဲ့တက်ကြပါလားပေါ့တက်တောင်းကနတ်ပြည်မှာအပေါင်းအဘိဓမ္မာတရားတွေအဘိဓမ္မာခုနှစ်ကြံတဝါရင်းလုံးဟောတာကိုတဝါရင်းလုံးဟောတယ်ဆိုတော့ခမားသူစဉ်းစားကြည့်တာဟိုတဝါရင်းလုံးတထိုင်နဲ့နဲ့ဘယ်လိုလုပ်ပြီးတော့ဘယ်သူတရားနာနိုင်မလဲပေါ့တို့တော့နတ်တွေကြတော့လူလူရည်ရဲနဲ့အဲ့ဒါလေဒီဆရာတို့ဘုရားကြီးကတွေ့ပြတာလေလူပြီကတနစ်ရှိလာမှာတာဝန်ဆန်နတ်ပြီကတနာကြီးတဲ့တဝါရင်းလုံးဆိုတော့အဲ့တော့တနာကြီးတောင်းမှမပြည့်ဘူးပေါ့တဏှာမပြည့်တပြည့်တော့ခမကျူလိုထိုင်နေတာပေါ့ဘယ်လိုဒီအဲ့ဒါဘုရားကိုယ်တော်မြတ်ကြီးအဘိဓမ္မာခုနှစ်ကြံဟောကြားဆုံးမတော်မူလားအဲ့ဒီမှာသကြာမင်းကအကြံမပြန်တယ်သူနေထိုင်ရာပန္ဓုကပလာမြတ်ကျောက်ဖျားကြီးကအလျာယူနာ60အနံယူနာ50ဒု15ယူနာရှိတာကိုဒီလိုဒီအဲ့လူသားဘုရားကသေးသေးလေးတဲ့သူ့ကျောက်ဖျားကြီးအကြီးကြီးတဲ့အဲ့တော့သဘောအကြီးသားဘန်းကြီးခေါ်တာပေါ့အဲ့ဘန်းအလယ်မှာနာပြီးတော့ရင်းနာနေတယ်လို့ပဲဖြစ်တော့မှာပဲတဲ့ဒီလိုစိတ်ထဲမှာသူ့စိတ်ကူးတော့မပေါ်နာဘူးဖះကတိတာပေါ့ဒီလိုဒီတပ်ပြီးတော့ညာတော့တကယ်ဖះပဲတိတာပေါ့အဲ့ဒီမှာပခုံးမတင်တဲ့ဒီကုတ်တင်ကြီးလေးကောက်ခောက်ပြလာခင်းလိုက်တော့အဲ့တော့အံ့ကြဖြစ်နေတယ်ဖះတက်ထိုင်နေတော့ဖះတော့အော်ရာမာထားတဲ့စိတ်ရွေးကြိုက်ပြင်တော့အတိုင်းဖြစ်သွားတယ်ဒီလိုဒီအဲ့ဒီမှာသကြာမင်းကနောက်တရရတယ်ကိုအော်ဖះရမကြံကောင်းမသိကောင်းငါလဲအကြံဒီမာမီပေါ့ဆိုပြီးကလာနောက်တရတယ်ဆိုပဲအဲ့ဒါကိုလည်းဘုံညာကြည်ညိုပြီးတကလာခုထိုင်ကိုယ်တော်ကြီးလုပ်ပြီးတော့အဲထိုင်ကိုယ်တော်ကြီးထုလုပ်ပြီးတော့ပူဇော်ဖို့တခါတည်းသိကူးရပြီးတော့မှအဲကြည်ညိုပြန်လာဒီလိုဒီအဲ့ဒါရောက်တဲ့ခါကျဝင်ပြီးတကလာကြည်ညိုကြည့်ကြပါဘုံကြီးဟိုချမ်းသာတော့မဟုတ်ပါဘူးဘုံကြီးတော့မွဲတာဘုံကြီးပဲရှိပါတယ်ဒီလိုဒီဒါမဲ့ဖြစ်တဲ့နည်းနဲ့ဖះကိုတော့ပူဇော်ကျင်တာပဲကိုရတဲ့ချွေးနဲ့သားတဲ့ဓမ္မပူဇော်လေးတွေနဲ့မုသူပဲသူနဲ့အဲဒီလိုဒီဖះကိုထိုက်တဲ့နာပူဇော်ကျင်တာပါပဲ
နောက်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးလည်းမထုတ်ဘူးဒီတစ္ဆာလေးပါတရားတွေမကွယ်မပြတ်ဖို့လည်းဒါဆရာတော်ဘုရားကြီးကိုအထီးအောင်ဆုံးကျေးဇူးဆက်တဲ့သဘောပါပဲအဲဘယ်ဓမ္မဂရိကမှာဘယ်နာမကြီးဓမ္မဂရိကမှာတဆူမှမလာပါဘူးဘယ်ရိတ်တာမှလည်းတဆူမှမလာပါဘူးရိတ်တာဖြစ်နေတော့ဇလွန်ရိတ်တာတဆူလာထားတယ်ညုံဥရိတ်တာတဆူလာထားတယ်ဟိုပြင်ဥလွင်ကတစ္ဆာတော်မဟုတ်ရိတ်တာလေးကတဆူလာထားတယ်ဒီရိတ်တာသုံးခုပဲလာပါတယ်ကျန်တာဘယ်ရိတ်တာမှမလာပါဘူးဖုံးတော့လည်းမမျောပါဘူးကိုပဲကျေးဇူးဆက်ထိုက်လို့ကျေးဇူးဆောက်ရပေးသည်ဆိုတော့မှသူတို့ကြိုးစားပြီးကကြွက်ဆောင်တဲ့သဘောပါပဲအဲမိမိတို့လည်းဒီတစ္ဆာတရားနဲ့ထိုက်တန်တဲ့ပုံကိုယ်တွေတစ္ဆာတရားဆိုတော့ကပုံကိုယ်တွေနဲ့ထိုက်တန်လို့ယူမရှိကြနဲ့လူတိုင်းနဲ့မထိုက်တန်ဘူးကြွတန်းဝင်တဲ့ဘုန်းရှင်ကံရှင်မှပါရမီရှင်တွေမှထိုက်တန်တာတော့မိမိတို့ကောရမီလျှောက်ထားသလိုပါပဲဘုန်းကအကြီးမားဆုံးဖြစ်တယ်မို့တဲ့ဘုရားကိုယ်တော်မြတ်ကဆုံးမတော်ဆိုတာတွေကဘုန်းရှိကံကြီးဘုန်းရှင်ကံရှင်များတော့ထိုက်တန်တယ်ဘုန်းမဲ့ကံမဲ့ဘုန်းမဲ့ကံမပုဂ္ဂိုလ်များလာလာမှမထိုက်တန်ဘူးသူတို့ဒီဘုန်းကံနဲ့ပြည့်စုံမော်လဲအနည်းဆုံးကဘာတရားကဘာတထောင်ဖြည့်ပြီးသားပါရမီရှိထားတဲ့ပုဂ္ဂိုလ်များဖြစ်ပါမှာဒါဖြင့်ခရစ်တုတွေစီဒီသစ္စာတရားဆိုတော့ကနှုတ်ဝင်ချိုးတဲ့တလုံးမှမပါဘူးတန်တရာနဲ့များပေါင်းသင်းချစ်ခင်လာခဲ့တဲ့ဒီယုံနာခန္ဓာကြီးကိုမှုချိုးမြစ်ချိုးရတဲ့ယူစရာမရှိအောင်အပြစ်ပြဟောတဲ့တရားသစ္စာတရားဆိုထားတာကိုအဲ့တော့ဒါညံမပါပဲနဲ့ညံမရှိပဲနဲ့ဒီတရားမျိုးဘယ်သူမှလက်မခံနိုင်ဘူးခုခမားတို့စကားရဲငါစီမုတ်ချသေးရမယ်အချိန်မဲ့သားလို့တော့ဒီဘသူဆိုရဲမလဲပေါ့ဒီလိုဒီပုဒ္ဓဘာသာပဲဖြစ်တယ်ငါလားဥနာသိခံတိုင်းနဲ့အတူတူကမခွဲမခွာနေရပဲမလဲဥသနာသံသေသံမကြနိုင်နဲ့မိယုဘလာဗုဒ္ဓဘာသာအများကြီးဒီလိုဒီဒီတည်းမှခမားတို့မိမိချင်းရဲ့ကိုယ်နှုတ်ထဲမှာထည့်ပြေကလားဆူရဲတဲ့တတ္တိကွာဒါပါရမီရှင်နေဖို့ဒါညံကြီးရှင်နေဖို့တချို့တဲ့ညာအစွမ်းသနဲ့ပြည်သူမိသားပုဂ္ဂိုလ်တွေမို့တို့တွေဘုရားကိုယ်တော်မိသားနာမှုထားကြတာသာနာမှုထားကြတာဆိုတော့ကသူ့ဆုံးမောင်းနိုင်မှတ်သားကြိုးစားကြမဲ့ဒီပေသားမိတွေမြောင်များစွာကျွံ့ကြိုင်တာကိုမြင်တော်မူလို့အဆုံးမောင်းတဲ့အမွေချမ်းသောထားသွားတာဒီပေခွဲကျွတ်တွေတစ္ဆာတဲ့တွေ့ကြုံစုံသီးကိုရတဲ့ဒီပေသားမိတိုင်းတို့သည်ဘုရားကိုယ်တော်မြတ်ကြီးရဲ့ကျွတ်တန်းဝင်ခွင့်မြင်ခွင့်နဲ့မှအကုန်လုံးဆင်ယွင်မိတာပုဂ္ဂိုလ်တွေဒီလိုကိုယ့်ကိုယုံကြည်ထားပါကြည့်ပြောကြသော်နော်အဲ့တော့ပဋ္ဌာန်းတရားပဲဆက်ဟောကြရအောင်မဟုတ်ခင်သူ့ပေါင်းမိဒီကလာပဋ္ဌာန်းဥဒေသလေးပူဇော်လိုက်ကြအောင်နော်ဟေတုပိသယောအာရမဏပိသယောအဓိပတိပိသယောအနန္တရာပိသယောသမန္တရာပိသယောကဟာဇာတာပိသယောအညမေညာပိသယောနေတယာပိသယောဥပါနေတယာပိသယောပုရိသာတာပိသယောပိစ္ဆာသာတာပိသယောအာတိဝနာပိသယောကမ္မပိသယောဝိပါကပိသယောအာဟာရပိသယောခိန္ဓရိယပိသယောဇာနာပိသယောမေဃပိသယောသံယုတ်တာပိသယောဝိပယုတ်တာပိသယောဟတ္တိပိသယောနာတိပိသယောဝိကတာပိသယောဟာဝိကတာပိသယောတိဘုရားဘာသာဖြစ်ရတာဒီတမျိုးတည်းနဲ့တန်ဖို့တော့ကြီးသွားပြီเนาะတန်ဖို့ဖြတ်လို့မရတဲ့ပုံကိုယ်လေးလို့သဘောပေါက်တာပါအဲ့တော့ပဋ္ဌာန်းတရားဆိုမှလည်းဒါခန္ဓာဖြစ်စင်နေပါပဲအဘိဓမ္မာတရားကခန္ဓာကိုနှီးမြှုပ်သွင်းမှွေနှောက်ပြီးခါလာတပ်မိတဲ့ညာနဲ့မှွေတော့ပြီးကတော့ဟောကြဆုံးမသွားတာခန္ဓာဖြစ်စဉ်တို့ပဲသဘောပေါက်တာပါအဲ့တော့ခန္ဓာမအလိုတရားနိဗ္ဗာန်ကြောင်းတရားအခြားမရှိဘူးဗောတို့ခန္ဓာဝိနိမောဓမ္မနာမနတ္တိဆိုလိုပဲခန္ဓာမလိုတရားနိဗ္ဗာန်ကြောင်းတရားအခြားမရှိဘူးလုံးမိဒါပါမနဲ့ကဟိုဟေတုပိဇောလေးနည်းနည်းလေးရှင်းပြလာကြနော်ဟေတုပိဇောဆိုတော့တစ်ပင်ရဲ့ရေသောမြစ်တဲ့ဖွဲ့ပါပဲရေသောမြစ်တကားတဲ့အစွဲအားကောင်းတဲ့တစ်ပင်စီပင်လေးလေးသူပြီးတဲ့ကဲဆိုဒီမှာဒီရေသောမြစ်တဲ့ဘွယ်ပြည့်တဲ့ဒီဟိတ်တရားတွေအဲ့တော့စီကားလေးလေးဒီခန္ဓာကိုကြီးပွားလေးလေးခန္ဓာကိုကြီးပွားလေးလေးဩနာသိမဆုံးလေးလေးသူလုံးမိထားလိုက်ပါခန္ဓာကိုကြီးပွားတယ်ဆိုတော့ခင်ဗျားတို့အကောင်းကြီးကြီးပွားလို့မအောင်မင်းနေဒီခန္ဓာချုပ်ချင်းယုတ်သိမ်းမှနိဗ္ဗာန်လို့ခေါ်ထားတာအဲ့တော့ခန္ဓာတွေကြီးပွားတယ်ဘာတွေကြီးပွားမလဲဩနာသိတွေကြီးပွားတာဘောခန္ဓာဇာတိကမစားမနဲ့ခန္ဓာရုပ်မှမဖြစ်နိုင်မဲ့ကိုဇာတိမှစားဇရာကလည်းဥပိ္ပယနှိမ့်သက်မှာပဲဗျာတိကလည်းရဲဆက်မှာပဲအဲ့တိဝသင်းရှင်မှာဧကမုဇ္ဇမလွဲမသွေလမ်းဆုံးကြမှာပဲခန္ဓာရတာဥနာသေးရတာဒါမို့ဘုရားကိုယ်တော်မြတ်ကြီးကဒီဥပိ္ပနာပိတိပိတွေလောကထဲမှာမရှိပါဘူးငါတို့ဘုရားတွေတဆူမဖွင့်သာမလို့ဘူးกว่าတယ်
ဒါဖရာတွေပြောတာဥနာတိလွတ်စေခြင်းလို့ဥနာတိခိုးအောင်ရခံနိုင်လို့ဥသာကွယ်ပြီကလားမောမနမေတ္တရနိဗ္ဗာန်ရောက်ကဲတင်ခြင်းလို့ဒီကျုပ်မျှောကုန်ပြီလားဖရာပြောင်းကြိုးစားလာသည်ဒါပေမဲ့ဂင်းကတဲမုံမြတ်မကပွင့်တော်မူစွာဖရာအဆူသူတို့သည်ဥနာတိလွတ်စေလို့ဖရာပြောင်းကြိုးစားပြီကလားကဲတင်တော်မူစွာကြသည်အဲဖရာတသူလည်းဓမ္မ24အသိကြီးကုရိယ60ဘိုးကြီးကတသိဥနာတိလွတ်သွားလိုက်ကြတာဥနာတိတို့တော့မောမနမေတ္တနိဗ္ဗာန်ရောက်သွားကြတာပေါ့ဘယ်လိုလဲဒါပေမဲ့ခေါင်းကျုပ်တွေဘယ်ဖရာနောက်ပါလဲမပါဘူးဖရဲတွေကမခေါ်လို့မပါတော့ဘူးဖရဲတွေကမကက်တလို့မင်းတို့တွေဥပိတော့နာပိတော့တိပိတော့နေမှာနေရင်လိုနေကြသိရင်လိုသိကြတမင်ဝဝချားလို့ကြံကြကြတယောက်မှမပါဘူးကိုကိုတော့ဖရဲသုံးမနဲ့မထိုက်တန်းတဲ့ဘဝမှာတော်လကောင်ရက်ပြစ်ရှိပါပဲတင့်နေလို့တော်လကောင်အဲ့တော့လူပြည်မှာဖရဲတွေပေါ်နေကိုကအပယ်လေးပါမှာငရဲမှာကြတာသတင်းတော့မှမကြားလဲပဲနဲ့ဒီလိုနဲ့တစုလဲသွားပြန်ရောနှုတ်ကလူပြည်မှာဖရဲတွေပေါ်နေပြီကိုကပိတ်တာအကြီးငယ်တမျိုးပဲဖြစ်နေပြန်ရောသတင်းတော့မှမကြားလဲပဲနဲ့တစုလဲသွားပြန်ရောသူပြင်မှာဖရဲတွေကပုံနေတယ်ကိုကအသိဉာဏ်ကပြင်မှာရုပ်ခန္ဓာတကူတည်းရှိတဲ့ပြင်မှာဖြစ်နေပြန်ရောသတင်းတော့မှမကြားလဲပဲနဲ့သူတို့နဲ့တစုလဲသွားပြန်ရောနောက်ကလူပြင်မှာဖရဲတွေကပုံနေသည်ကိုကအယူပါ၄ပုံဆိုတဲ့နာခန္ဓာ၄ပါးတည်းရှိတဲ့ပြင်မှာတွေသွားဖြစ်နေမယ်ဆိုရင်သတင်းတော့မှမကြားလဲပဲသူတို့နဲ့တစုလဲသွားပြန်ရောသူတို့နဲ့ဂင်းကတဲ့ပုံမြင်မကဖရဲတွေနွယ်ကြီးမကလွယ်ကလာပါပြီဖရဲတွေနွယ်ကတော့မောမနာမေနိဗ္ဗာန်တည်းလွဲနေရသေးပေါ့ဒါပေမဲ့ဥပိ္ပိနေတဲ့တည်းခုခန်းနေရတာပါပဲ။နာဘိရက်သက်မောက်လည်းရင်ဆိုင်ရရင်ဆိုင်နေရတာပါပဲ။ပြည်ပြမှာလမ်းဆုံမလဲပြင်ဆင်နေရတာပါပဲ။သူတော်ကောင်းတရားအထုတယ်သူတော်ကောင်းအတည်းသာအတိပြင်းတဲ့လူအထုရတာသူတော်ကောင်းတရားလောက်မိတာပါ။ခင်များတို့နေရတာအရေးကြီးနေတဲ့ပြည်ပြကပုံအရေးကြီးတော့ဘာပေါက်ထားပါ။ရုပ်တရက်ချက်တဖြုတ်နော်ကိုကျူးပြီးကဘယ်လိုလာမှမသိဘူး။ဘယ်နည်းနဲ့ဘဝနေကုန်ချော့မှမသိဘူးတကယ်လို့အဲ့တော့တေးမတော့တေးရမဲ့ခံနေကြတော့တေးမတေးရောမလမ်းဆုံးရတော့ထာမထူးဆန်းမှုပေါ့အထူးလည်းကြောက်ကြမလို့ပေါ့ဒီမတေးတရားလေးမှာဝါအောင်အမထုတ်လိုက်ပါပဲနဲ့ဘဝနေကုန်ချုပ်သွားမယ်ဆိုရင်ကိုကြိုးနေလိုက်လေရင်ဘယ်လိုဒီမနေ့ကဖုန်းကြီးတို့တပည့်လေးတယောက်တောကြောင်မလာပြီကလားမုတ်ဒီစုံကတည်းပေါ့သူ့ဖြေ66နဲ့66တော့မပြည့်သေးဘူးဆုံးသွားကြတာဘာတရားမှလည်းလုံမသွားရဘူးတရားဘ ഹു သူဒ္ဓလောက်တော့မှလိုက်စားမသွားရဘူးအထုတ်ဖို့သာအဝေးကြီးပေါ့ဒီလိုဒီကိုကိုတော်နဲ့သေးမထင်သေးဘူးပေါ့မသေးသေးဘူးထင်နေကြတဲ့ကတင်းမင်းကခေါ်သွားတဲ့ကကျတော့ဒီလိုနဲ့အကျိုးမဲ့ချင်းဒီအဲဘဝနေကုန်ချုပ်သွားရတာနှစ်နာလိုက်တာနောက်တကဟိုတလောကလာကြားလိုက်သေးတယ်နော်ဖြဘုံမှလားမသိဘူးပေါ့ဟိုဆရာဝန်တွေ၃ယောက်ဒကမနှစ်ယောက်နဲ့ဒကာတယောက်နဲ့တူတယ်၆ယောက်စီလာတဲ့ကရှေ့ကသူ့ကသူရက်ထားတဲ့ဟိုမိတိုင်နေတင်ထားတဲ့ကာကြီးဝင်တိုက်လိုက်တော့မိတိုင်ကကားနဲ့ထိုးဖောက်ပြီးတော့ဒီထက်မှရောက်လာမိတိုင်ကြီးတွေသုံးယောက်ဘောရင်မိသေးသွားတယ်ကြည်တန်းတရားလုတ်သွားဖို့မရဘူးเนาะတရားလုတ်သွားလို့ရင်လုတ်ထတဲ့တရားကထိုက်တဲ့လောက်စောင်းလျှောက်တယ်ဓမ္မဟုတ်ရဲ့ခတိဓမ္မစားတယ်ကိုလုတ်တဲ့တရားကိုကိုအံရယ်မျိုးစုံဘေးမျိုးစုံမှာကာကွယ်ပေးတယ်ဒါဓမ္မရဲ့ဏိယာမပေါ့ဘာတရားမှလုတ်သွားဖို့မရဘူးအဲ့တော့တရားမဲ့ခံနိုင်ကြတော့တရားတော်လမ်းဆုံးရတော့တရားမှလမ်းဆုံးရတော့မဆမ်းမှုထားကြပါတော့ဒီမတိတရားလေးမှာအမထုတ်ခွေကြုံမာလည်းတဲ့အမထုတ်နိုင်မှာပဲနဲ့ဘဝနေကုန်ချုပ်သွားမယ်ဆိုရင်နောက်တပတ်ဒီခွင့်ရင်းကိုပြန်ရတော့အเจ้าမမြင်တော့ဘူးသဘောပေါက်တာပါဒါမှမဟုတ်ခင်ဗျားတို့ဘဝအသိဉာဏ်နာမပြတဲ့ကဘာအသိဉာဏ်နာမှာသူတို့တရားစီတရားမှမျိုးကဒီရင်တကားမကြုံမှုကြပါဘူးအရင်တော့ကြုံမှုရင်ဒီမျက်နှာတွေမြင်စရာအเจ้าမရှိတော့ပါဘူးခန္ဓာချုံချင်းယူသင်းတဲ့မောမနာမသိနေပါရောက်သွားကြမှာပါခုတော့သူ့ကြီးလက်ဩနာသေးငါကြီးလက်ဩနာသေးဘသူမှဩနာသေးမလို့ကြသေးဘူးတယ်လို့ဒီဒါပေဥနာတိလူเจ้าအကျင့်ကလည်းမဲ့ကင်းချင်းကျင့်တမျိုးပဲရှိသည်တနည်းပဲဝိပဿနာလုံငန်းတမျိုးပဲရှိသည်တယ်လို့ဒီအဲ့တော့တပည့်တို့ဒါနသီလတပြုနေတာတော့ဘုရားဆိုတော့အဲ့ဒါကဟုတ်လားမဲ့ကင်းချင်းအာထုဘုတဲ့အထောက်ပံ့တွေတယ်လို့ဒီဒါနသီလသမထတွေကင်းပြီးတော့လေဒီဘဝမှာကောင်းမျိုးမရနိုင်ဘူးပေါ့ဒါလို့ဗုဒ္ဓဘာသာမျိုးစင်နေတယ်မဖြစ်နိုင်ဘူးပေါ့တယ်လို့ဒီဗုဒ္ဓဘာသာမျိုးစင်နေတဲ့ကအမတန်တန်ဖိုးကြည့်တာအမတန်တန်ဖိုးကြည့်တာအဲ့တော့မီယုဖလားဗုဒ္ဓဘာသာမျိုးဆိုလိုတာမဟုတ်ဗုဒ္ဓဘာသာမျိုးစစ်နယ်စစ်ဘယ်လိုပုဂ္ဂိုလ်မျိုးဗုဒ္ဓဘာသာမျိုးစစ်နယ်စစ်ဆိုတဲ့တလဲဆိုရင်တဲ့ပဋိသမတရားနားလည်တဲ့ပုဂ္ဂိုလ်မျိုးကိုဗုဒ္ဓဘာသာမျိုးစစ်နယ်စစ်လို့ဆိုတိုင်းသည်ဘာကြောင့်လဲဆိုတော့ဘုရားကိုယ်တိုင်မှကြည်ပဋိသမတရားနားလည်အကျိုးကျေးဇူးကိုမျိုးတခါနဲ့နားဟောတာတဲ့အထဲမှာဒိဋ္ဌိတာမဏောဣတိပိပဋိသမတရားနားလည်မှအယူမှန်သည်ပဋိသမတရားနားမလဲသည်အယူမမှန်သည်ဒါမို့ပဋိသမတရားညာမရှိကြတဲ့ပုဂ္ဂိုလ်တွေဘိုးတော်ဖြစ်လို့ဖြစ်ဘိုးတော်ရဲ့တပည့်တွေဖြစ်လို့ဖြစ်ခိုင်းဆရာဖြစ်လို့ဖြစ်ခိုင်းဆရာတပည့်တွေဖြစ်လို့ဖြစ်နတ်ကတော်ဖြစ်လို့ဖြစ်နတ်ကတော်အယုံကြည်ရှိတဲ့အားတွေဖြစ်လို့ဖြစ်တို့လူသောနတ်သောကျင်ဟန်းသောခွဲကြလို့မရဘူး
ပုရုဇဉ်ဆိုတာဘယ်ပုရုဇဉ်မှာချီးကျူးတာမရှိသေးဘူးလူပုရုဇဉ်ဖြစ်သည်ယဟန်ပုရုဇဉ်ဖြစ်သည်နတ်ပုရုဇဉ်ဖြစ်သည်ဗြဟ္မာပုရုဇဉ်ဖြစ်သည်ဘယ်သူမှချီးကျူးဖို့မရှိသေးဘူးအတွင်းသားကကိလေသာအတူတူတွေပဲအဲ့တော့နတ်တွေဗြဟ္မာတွေဖြစ်နေပလေအဲ့တော့ကုသိုလ်အကျိုးပေးကြောင့်မို့ဟိုနတ်တွေဗြဟ္မာနတ်ပြည်ဗြဟ္မာပြည်မှာအမြင့်မှာရောက်နေပလေကိလေသာတွေကထောင်းထောင်းထားနေတာဒီလိုဒီအဲ့တော့တထိတ်တရွယ်တွေဖြစ်နေပလေကိလေသာတွေကထောင်းထောင်းထားနေတာဒီလိုဒီကိလေသာကုန်ခတ်တယ်လို့အမထုတ်နိုင်သေးဘာမှူကယဟန်လည်းဘာဘာနဲ့ထုတ်ထားတာမဟုတ်တဲ့ဒီလိုဒီဒါမှမဟုတ်ကိလေသာကုန်ခတ်တဲ့အကျင့်ဆိုတာလေဖျားပွင့်လာမှတွေ့နိုင်သည်ပြမပွင့်ဒီအကျင့်ကလေသံများမကြဘူးတရားဖះပွင့်မှာတည်တံပေါ်လိုက်တယ်တရားဒီလိုကြီးမတည်တရားမတည်တရားဆိုတာခင်ဗျားတို့ကမဲ့ခင်ကျင့်ကိုသိုးတယ်လို့သဘောပေါက်တာပါတဲ့မဲ့ခင်ကျင့်ကလူတဲ့နဲ့ထိုက်တန်းတော့အယူမရှိကြပါနဲ့သိုးရပြတဲ့ကဘာတရားကဘာတော်လုံးဖြီးပြီးသားဗာရမီရှိတာတဲ့ပုဂ္ဂိုလ်များမှထိုက်တန်းလာဘုန်းရှင်ကံရှင်များနဲ့မှထိုက်တန်းလာဒီလိုပေါ်ပေါက်တာပါအဲ့တော့ယနေ့ဗမာယနေ့ဒီကဘာမှာယနေ့ကဘာမှာလူကြီးတန်းပေါင်း 9,000 လောက်ရှိတာပဲအဲ့တော့ဖះဆုံးမနဲ့ထိုက်တန်တဲ့သူတော်ကောင်းဖြစ်နေတဲ့ဘုံမပါမိရှင်ကဘလောက်များမှာပို့တယ်လေစဉ်းစားကြည့်ပါတကယ်မဆိုးသလောက်အကြီးတော်ကလေးပဲရှိမလို့သဘောပေါက်တာပါထေရဝါဒ၅နိုင်ငံမှာရှိတာလေထေရဝါဒ၅နိုင်ငံလည်းတိတိလင်္ကာမှာဒီတရားမျိုးမရှိတော့ပါဘူးနိုင်ငံကြီးနဲ့ဘုန်းကြီးနဲ့ရော့ထွေးနေပါပြီဟိုထိုင်းတို့ဆိုရင်ဓာတ်တွေနတ်တွေလွှမ်းမှုနေပါပြီသူတို့သစ္စာတိုင်းမျိုးမတွေ့မရှိတော့ပါဘူးဟိုလောရကမ္ဘောဒီးယားဆိုအခုမှတစ်ကစနေရတော့ဒီတရားမျိုးဝေလာဝေးကြားဖို့နေနေသားသားဗုဒ္ဓဘာသာဗမာပြည်မှာအကောင်ဆုံးဗုဒ္ဓဘာသာဗမာပြည်မှာတော့ကြည်တန်းတောင်နှန်းဒေသတွေမှာခရိယံသာနာပြုဆရာတွေလက်ဥမှုသာနာပြုလက်ဥမှုရလို့ခရိယံဘာသာဝင်ဖြစ်တဲ့တာအများကြီးရိုးရနှက်ကိုယ်ကလည်းမနေဘူးပဲဘာသာမဲ့တယ်လည်းမရှာဘူးပဲပြည်မာဒီလိုပဲဗုဒ္ဓဘာသာထွန်ကားတာပြည်မာတဲ့မှာတော့မှကြည်တန်းဓာတ်တွေနှက်တွေဘိုးတော်တွေဂိုင်းနေဒါတွေကနှောက်ရက်နေလိုက်တာဘုရားဘာသာအတွင်းဝင်းပြအတွင်းလိုက်ပြဖြစ်စီနေကြတဲ့ဟာတွေဒီလိုကြီးအဲ့တော့မိယုဖလာဘုရားဘာသာကမှအတော်ရှားနေသေးတာပဲတစ္ဆာတဲ့တွေ့ကြုံဆုံသီးဝင်ရတဲ့ဘုရားဘာသာပို့ပြီးတော့မရှားပေဘူးလားရှားပါတယ်ဒါအဖို့တန်တယ်အဖို့လွန်ရှားမှာဘုဒ္ဓနာညနေအဘောသာတွေပဲညနေအဘောသာတွေပဲသတ္တန္တရခိတဲ့တန္တရခိတဲ့အဘောသာတို့နာမည်မဖြစ်ဘူးတော့ဘောမရှိဘူးလို့ဒါတော့ဘုရားတွေဟောမှာဘောဟောပေးတာဘောအဲ့တော့တထေးတဲ့ကြော်လည်းဖြစ်ဘူးလားပါပဲသို့သောအဘောသာတွေပါပဲပရိသရိဧကရိလည်းဖြစ်ဘူးလားပါပဲသို့သောအဘောသာတွေပါပဲလေးညုံတဲ့ဆက်ကြမင်းလည်းဖြစ်ဘူးလားပါပဲသို့သောအဘောသာကြီးပါပဲနတ်မင်းတဲ့ကြမင်းဗြဟ္မာမင်းလည်းဖြစ်ဘူးလားပါပဲသို့သောအဘောသာတွေပါပဲဒါကောင်းတဲ့ဘက်ကမကောင်းတဲ့ဘက်ကဆိုအပယ်လေးပါမှာအမြဲနဲ့အင်္ဂါတော့အနေကြခဲ့ပါပြီအကောင်းလုံးအပယ်လူတွေတည်းလူဖြစ်လို့လူသေးလို့လူပြန်ဖြစ်လာတာအတော်ရှာလိမ့်မယ်နတ်ပြည်ကဆင်းလာတဲ့ပုဂ္ဂိုလ်ပိုးရှာလိမ့်မယ်ဗြဟ္မာပြည်ဆင်းလာပုဂ္ဂိုလ်ပိုးရှာလိမ့်မယ်အပယ်လေးဘက်ကတက်လာတဲ့ပုံကိုယ်တွေဘုန်းကြီးမအစလုံးမိဒါပါဘာတွေနဲ့တက်လာကြကြလဲအဲဒါနာတွေသီလတွေဒါတွေနဲ့တက်လာကြကြတာဘောသို့တော်တစ္ဆာတိပိတွေပြုဖို့တဲ့ဒါနာတွေသီလတွေဟုတ်ခကြပါလားမေတော့မဟုတ်ခဲ့ပါဘူးတစ္ဆာမသိတဲ့ဒါနာတွေသီလတွေပြုခကြလို့ဟောဒုက္ခနာရနေကြပါပြီခုလိုလိုဥပ္ပိညွန့်နေရဥပ္ပိညိတ္တရာခံနေရပါပြီနာဘိမျိုးစုံနဲ့ရင်ဆိုင်နေရပါပြီတိရသင်းချင်းနဲ့မဆုံးတဲ့ဓာတ်နဲ့မြည်တဲ့ခန္ဓာတွေပိုင်ဆိုင်နေကြပါပြီတင်ញံပြေခန္ဓာကြီးတင်ញံပြေခန္ဓာကြီးကိုရတရားနန္ဒသူ့လမ်းငါတော့အိုရကနာနာကတေရပြေနေတာပါပဲတက်ဆက်ကနေဆိုင်ထားလို့မရပါဘူးကိုရစားတော့နေသူကတော့တင်ញံပြေနေတာပါပဲကိုရအိပ်ပြောင်းနေသူကတင်ញံပြေနေတာပါပဲတလူတွေတင်ញံပြေတဲ့လွတ်တဲ့တင်ញံပြေမှလွတ်ခြင်းလွတ်ကင်းတဲ့ခြင်းဇစ်စကလေးမှမပါဘူးလို့အောင်မေတာပါဒါဖြင့်သူတော်ကောင်းတရားသူတော်ကောင်းတရားဆိုဘဝတန်ဖို့ဆိုတာမတိကင်းလေးဖို့တန်းရတာတင်မတော့ခမရဘာမှမျောလို့မနေတော့နဲ့ဒီလိုဒီအဲ့တော့တင်းញိုင်းပြည့်တဲ့ခါနိုင်ပိုင်ဆိုင်ပြီးတော့မှပိုင်ဆိုင်ထားပြန်မှငါတော့တောနဲ့တင်းမထင်းအောင်တောနဲ့တင်းမထင်းသေးပါဘူးဆိုတော့မတော်လို့များညံမှုကအသေးဥသွားမယ်ဆိုရင်ကိုယုံနေခြင်းနဲ့နေကြမှာတို့အသေးမှုကညံဥတဲ့လုံးလေးမဆုံးမနေမဖြစ်မနေအာထောဝါမှာဒါပတဲ့နတ်တဲ့ပုဂ္ဂိုလ်မှာကဒီလုံးဒီမဖြစ်မနေအာထောမှာအလုံးလို့ပေါ့ပေါက်ထားပါဒီလိုဒီဒါမှမဟုတ်ခင်ဗျားတို့ကောင်းတဲ့ဟိတ်သုံးမှာမကောင်းတဲ့ဟိတ်သုံးမှာဆိုရမှာလောကကြီးပြည့်စည်တဲ့ကမကောင်းတဲ့ဟိတ်သုံးမှာလက်ချက်တွေလောကကြီးစီပင်းစရာကောင်းတဲ့ဟိတ်တော်မရအတတ်တွေဒီလိုဒီကောင်းတဲ့ဟိတ်ပဲဖြစ်စေမကောင်းတဲ့ဟိတ်ပဲဖြစ်စေဦးနာတိကြအတူတူအကျိုးပေးတာပါပဲအဲလောဘဟိတ်တွေဒေါသဟိတ်တွေမောဟဟိတ်တွေဒီလိုဒီဒီအဝိဇ္ဇာပြည့်စရာသင်္ခါရအဝိဇ္ဇာကအဝိဇ္ဇာကမောဟမောဟဆိုရင်ဒီမှာဒေါသတွေမောဟလောဘတွေကပါပြီးသားဒီလိုဒီအဲ့တော့လောဘအုပ်ချုပ်တဲ့ကံတွေဒေါသအုပ်ချုပ်တဲ့ကံတွေမောဟအုပ်ချုပ်တဲ့ကံတွေခန္ဓာပဲကျိုးပေးမည်ခန္ဓာကျိုးပေးရင်ဩယနာသေးရမည်ဒီလိုဒီအဲ့တော့ဒါကုသိုလ်တောင်မှဥနာတိအကျိုးပေးသေးတာပဲအကုသိုလ်ဆိုလို့ရင်ဘာပြောရလဲလူတော်မတယ်လဲ
သူတို့ဘာပေါက်ထားပါဒါမှမဟုတ်ကံကောင်းလို့ခံရတော့နိဗ္ဗာန်ရောက်မလို့အယူမရှိကြနဲ့ကံကောင်းရင်ဩနာသေးပဲရမြင်တမကံကျိုးပေးကဩနာသေးညာကျိုးပေးမှာမဟုတ်မနာမသေးဒီလိုလေဒါမှမဟုတ်နိဗ္ဗာန်ကညာစကံညာစကံနိဗ္ဗာန်ညာလန်းနဲ့သွားမှာကံလန်းနဲ့သွားလို့မရပါဘူးကံကောင်းလို့ပဲနိဗ္ဗာန်မရောက်နိုင်ပါဘူးဓမ္မဘုရားမြတ်ဆရာတော်ကြီးတွေ့တဲ့ခါကားလာတော့ကဖြီးပေါက်လို့ကံကောင်းလို့ပေါက်နိုင်မေဘူးပြတယ်လမ်းမှာကံကောင်းလို့ကောက်ရတယ်တော့မရနိုင်မေဘူးပြတယ်သူတို့လည်းဖင်ကျွတ်တယ်အာထုရတာပဲပြတယ်ဒီလိုလေအဲ့တော့ခင်ဗျားတို့အဲ့တော့ကံကောင်းလို့လူပြေလူဝါရနေကြပါပြီ။ဒါကံရဲ့ကျိုးပေးလို့အမေတာပါ။မနှုတ်သက်တဲ့ဘဝဒုံလပါးလျာနေကြပါပြီ။ဘုရားဘာသာမျိုးစစ်နယ်စည်းလည်းဖြစ်နေကြပါပြီ။ဖျားဆုံးမှမကင်းတဲ့တာတော်တို့လည်းအကျုံကျုံနေကြပါပြီ။တပွားတခါရတဲ့နဲ့ကြွတန်းဝင်နေတဲ့တစ္ဆာတဲ့ဟောကြားဆုံးမှရတဲ့ရှာကဥပ္ပန်နေတယ်မှလည်းမိဝဲမှုမှနေကြပါပြီ။မိရိုးတဲ့တတ်တာတဲ့ပြည်စုံနေကြပါပြီ။သူတို့အကြောင်းကောင်းတွေပေါင်းစုံညှို့ညွတ်ပြီးဒီကလာဒီတရားဘောကြီးအောင်မြင်ထမြောက်နေတဲ့သဘောလို့သဘောပေါက်ထားပါဒါဖြင့်ဒီခါဒီခမကျွတ်တွေတွေသည်မသိတရားဝနေအောင်အားရမယ်အကားတလူဒီဒါမှခန္ဓာကြီးကတော့တင်းကျိုင်းပြည့်တဲ့ခန္ဓာလို့ပေါပေါထားပါတဝိပဿနာဝိပဿနာကိုယ်ခန္ဓာအစက်ပြတဲ့ဒလသပြတဲ့ဟုတ်ပလားဩနာသေးတွေတနည်းဖြစ်ပြတဲ့ကိုတနည်းပဲအသေးမွေ့သေးတွေကိုကိုယ်ခန္ဓာအစက်ပြတဲ့ဒလသပြတဲ့ခန္ဓာအသေးတွေကိုမြင်သားကြောင့်မြင်ပအောင်အားထုတ်တာဝိပဿနာဒီလိုမှအားထုတ်တာမရှိကြပါဘူးကတဘောအသေးပြီးနဲ့ရင်ဆိုင်တွေ့ရတဲ့အခါကာလကြတော့မှအထူးသန်းဖြစ်ပြီးကာလကဲကြပါအောင်ယူကြပါအောင်ဆိုတော့ဘာတတ်နိုင်တော့မလဲလေဒီလိုဒီတဝိပဿနာဝိပဿနာဆိုတာကိုယ်ခန္ဓာအစက်နဲ့ပြတယ်လသာပြနဲ့တခဏအသေးလေးတွေကိုမြင်သားကြောင့်မြင်ပအောင်အထောရဝိပဿနာဒီလိုဒီအထုံနေကြပုဂ္ဂိုလ်ယောဂီများကြတော့တဘောအသေးပြီးနဲ့ရင်ဆိုင်တွေ့ရညာလာဒီညာသမတုံလို့ရရှိပါမယ်လားရှိပါပါဘုရားမင်းခုမှသေးလိုက်မလို့ငါလာတော့ဖျက်ချောက်မနေနဲ့မင်းသေးနဲ့ငါမြင်ဘူးလားပြီးဆိုပြီးတကယ်တော့တယ်လို့ဒီတော့မသိမင်းနဲ့စစ်ခင်းရတဲ့ခါမှာညာလဲနဲ့တောင်းတထားအောင်အထုတ်ထားပါမှာခုရည်တွေတူးလို့ခုရည်ကြီးတောက်ချင်လို့မရနိုင်ပေဘူးနော်ကြိုတင်ပြင်ဆင်ပြီးခါလာအထုတ်ထားရမှာတယ်လို့ဒီဒါမှခဲ့သူတို့ကောင်းကြီးမှာနှောင့်နှေးနေဖို့မသိပါဘူးအဲ့တော့ဒီရှာရေးဖွေးရေးတွေဆိုတော့ကတန်ត្រယူရလုပ်ငန်းနေပါမရှာမဖွေးဘဲနဲ့စားခဲ့တောက်ခဲ့ဘွားတော့ရှာပါလိမ့်မယ်ကြက်ဖြစ်တော့လည်းရက်ရက်ရှာတော့စားခဲ့ရတာပဲကြက်ဖြစ်တော့လည်းသူတို့ကောက်ပြီးတော့စားခဲ့ရတာပဲဒီလိုဒီအဲ့တော့ဒီရှာရေးဖွေးတဲ့လုံထွေးပြေကလာသူတော်ကောင်းကြီးမှာတောင်းနေနေမယ်ဆိုရင်မတော်လို့များကတော့ညံမှုပြအသေးဥသွားမယ်ဆိုရင်နောက်တပံဒီတဘွားဒီဘွားခေါင်းလေးမျိုးသူတို့အကြောင်းကောင်းတွေပေါ့စင်ညှို့တဲ့ဘွားမျိုးလေးဘယ်လိုပြေပြန်ရဖို့အကြောင်းမြင်တော့မတယ်လေဒီလိုတော့ပေါက်ထားပါတော့ပါးကြနတ်ကြသားမှာဖျက်တဲ့ကပါးတဲ့နတ်တဲ့ပုံကိုယ်တွေတတိယလက်တတိစီငဲ့ကြော်နေရမှာအခါမို့ပါဘူးကြီးသားဇောဓိကတတိဆိုတာဖျက်လက်ကတတိတဲ့မှာအချမ်းသာဆုံးပုံကိုယ်ချင်းမင်းတို့မှလိုက်မြင်မြောင်းချမ်းသာတဲ့ပုဂ္ဂိုလ်လှုပ်ကန်းသာတာဘာတစ်ခုမှမရှိဘူးကိုလိုမြေပေါက်ကြီးတဲ့ပဲနေတဲ့အိမ်တော်ကြီးကမှတရားမင်းဖန်သေးပြရတနာအိမ်တော်ကြီးဘိမိတာရာမင်းတို့မှမမြင်ဘူးလို့လာပြီးလေ့လာရတာဒီလောက်ချမ်းသာတဲ့တည်းသို့သောဘုရားဆုံးမနဲ့တွေ့လေအောင်ဒီတည်းစည်းစည်းနဲ့ငဲ့နေသလားနောက်ကိုလှည့်မကြည့်တော့ဘူးဒီလိုဒီအဲ့တော့ဘုရားကြီးကမခွာတော့ပါဘူးတရားဝအသေးကြီးအားထုတ်သွားတာပါရန်ကိစ္စပြီးတော့မိုးမနာပြီးနိဗ္ဗာန်ရောက်သွားပြီပေါ့။ဩနာသိခာနိုင်တဲ့ဥသာကွဲသွားပြီပေါ့။ဒီလိုဒီအဲ့တော့မြောက်ကျုံးစုတတုလကာတွေလှက်လည်းမကြည့်တော့ဘူး။ဒီလိုဒီအဲ့ဒါပါရဏတဲ့ပုဂ္ဂိုလ်အစ်စ်ပါရဏတဲ့ပုဂ္ဂိုလ်တွေဒီလိုဒီနောက်တစ်ခါဇတိလတထေကြီးတန်းအတောင်ရှိတဲ့လောက်ရှိတဲ့ရွှေတောင်ကြီးဒါကြီးကိုငှက်ကွက်မနေတော့ဘူး။ဖះနဲ့လည်းတွေ့လို့ဖះအဆုံးမလည်းနာကြလည်းရရောဒီအတောင်ရှိတဲ့မြင်းရွှေတောင်ကြီးကိုလှက်ကိုမကြည့်တော့ဘူး။ဖះကြီးကမခွာတော့ဘူး။တရားတော်မှအသေးကြီးကျူးသွားလိုက်တာရန်ကိစ္စပြီးစီးသွားသည်ဩနာသိခန္ဓာဤစွန့်ပြေပြီးတော့မှမဟုတ်မနာမသိနေပါကြွာလန်းပါပါပြီဒီလိုဒီဒါမှတကယ်ပါရဏတဲ့ပုဂ္ဂိုလ်တွေခမည်းတော်တတိဖြစ်ဖို့နဲ့သူတော်ကောင်းဖြစ်ဖို့အရင်နှစ်ပြည့်နှစ်ရေးပြိုင်လာရင်ဘယ်ဘက်ကခမည်းတော်ဘယ်ဘက်မှာဘယ်ဘက်မှာခမည်းတော်နေရမယ်ထင်တယ်လဲတတိဖြစ်ဖို့ပါပါအဲယင်းတဲ့တတိနှစ်ပြည့်ကခွေးဖြစ်ကြမှာဗောဒီလိုဒီသူတော်ကောင်းဖြစ်ဖို့အရေးကြီးဆုံးနှစ်ပတ်တည်းသူတော်ကောင်းဖြစ်ဖို့အရေးကြီးဆုံးတတိပြင်မလဲခဲမသိဘောဘာသာပြင်ပေသွားဘာကျေးဇူးများလဲရှိမယ်လေအဲဒီလူတွေအများကြီးပဲဒါမို့မဖြစ်ဘူးတဲ့ဘွားမရှိဘူးလို့ဆိုညာတတိတွေလည်းဖြစ်ဘူးလားဘာပြီးမြေပေါက်တတိလည်းဖြစ်ဘူးလားဘာပြီးဘာမှလုတ်ကင်စားတာမရှိပါဘူးနဲ့မြေပေါက်တတိလည်းဖြစ်ဘူးလားဘာပြီးသူ့ဆိုဘာပြီးလို့အပဲလေးဘာပြီးမျက်စောက်တို့မလွတ်ကြသေးတတော်မဖြစ်ဘူးကြသေးလို့ဘာမှဖြစ်ဘူးသေးလို့အဲပရိသေဧကရေတဖြစ်ဘူးမင်းစိုးရာသားလည်းဖြစ်ဘူးလားဘာပြီးသူတို့ဘာဖြစ်လို့အပဲလေးပါမျက်ကောင်တို့မလို့ကြသေးလေကျုံကနေဆက်ကြမင်းနဲ့ဖြစ်ဘူးလားဘာပဲသူတို့ဘာဖြစ်လို့အပဲလေးပါပြင်မျက်ကောင်တို့မလို့ကြသေး
เออဒါပေမဲ့ခင်ဗျမတီးခင်ဝတ်ပါသာသင်ပဲသွားတလန်သင်နေသိပြီးတော့အားကြမနေကြပါနဲ့ဒီလူတွေဓမ္မခမရုအနောက်တိုင်းသားတွေတိုင်းကြီးပြည်သားတွေဟုတ်လားအမေရိကန်တို့အင်္ဂလန်တို့ဆိုကြပါသို့လောကီရောင်လေဟောတာအာရယဉ်နာတရေတွေတို့လောကီရောင်မှာသူတို့တွေခမရုတွေတွေမြစ်ပုံတော်မှာကတာရင်သားကြဘင်းပါပေါ့သို့အဲ့ဒါတဘွားဒဏ္ဍစာမတီးခင်ဝတ်ပါသာသင်ပဲသွားမယ်ဟာဒီဘာမှလွမ်းစရာမရှိသောကုတ္တရာအရာကျော်သူတို့ကောင်းဖြစ်ဖို့အခွင့်အရေးကြတော့ခမရကျွတ်တွေတွေသူတို့တွေမြစ်ပုံတော်မှာကအသာရနေကြပြန်ရောအဲသူတို့ကောင်းဖြစ်ဖို့ရင်မှာအခွင့်သာတာကပူပြီးလာအရသာယူကြသားမှာဟုတ်ဗလားခမရဘာမှခမရမဟုတ်တဲ့တဘောတဏ္ဍသာရေးလေးတတိယရဲ့ဖြစ်ဖို့လောက်အရေးပြီးပြီလားသူတို့ကောင်းရင်မှာနောင်နေကြမယ်ဆိုရင်ဒါကြောင့်မညံမှုကအသေးဥသွားမယ်ဆိုရင်ကိုရွံ့နေခြင်းနဲ့နေကြတော့မှာဒီလိုပဲပေါက်ထားပါနောက်တကတက္ကုသာတိမင်းကြီးတို့မဟာကပိနမင်းကြီးတို့ကြည်သာရှင်မင်းလေးဖះအဆုံးမယရဏသုံးပါးနဲ့တရင်ကြလဲရောဟောရောက်တဲ့နေရာနဲ့ဖះစီတန့်သွားတာနန်းတို့ကပြန်မလှဲ့ကိုမနေတော့ဘူးဒီလူပြားကြနှကြတာပားကြနှကြလဲအိုနာသေးလို့သွားကြပါပြီမိုးမနာမစရနေပေါင်းကြွာလန်းသွားကြပါပြီခမဲကျိုးတို့ကြတော့ပါသလိုနဲ့တတို့နဲ့ခုမှသူ့ကြည်လို့အိုနာသေးငါကြည်လို့အိုနာသေးဘုသူ့အိုနာသေးဘုသူ့အိုနာသေးတဲ့ပို့ပြီလားမြင့်နဲ့မြတ်တယ်လို့ပြောစရာရှိပါမလဲတထေးလဲဥနာသေးပဲတကြွယ်လဲဥနာသေးပဲသူစင်းသားလဲဥနာသေးပဲသို့သောသူစင်းရဲ့ပြိမဲ့လဲခမတ်တွေမှာသူတကောင်းဖြစ်လိုက်ရင်ဘယ်တထေးသိတယ်မှာမလဲနိုင်တော့ဘူးဘယ်လိုလဲအဲ့တော့သူတကောင်းဖြစ်ဖို့အရေးကိုအလေးပေးကြသားမှာဖះကိုယ်တော်မင်းဘယ်ကျိုးမျောကိုးပြီးလာသူတကောင်းတရားတွေအမွေထားကြဒါပါလေသူတကောင်းဖြစ်စေခြင်းလို့ဘယ်လိုပုံကိုယ်တွေသူတကောင်းဖြစ်တဲ့ဘုန်းရှင်ကန့်ချင်တွေအတွက်ပါရမီရှင်တွေအတွက်သူတကောင်းတရားတွေအမွေထားကြသည်သူတကောင်းဖြစ်စေခြင်းလို့ဒါဖရာစေရနာဖရာကရုဏာတော်ခမသဘောပေါက်ကြသားမှာဒါဘုန်းကြီးတော်ဟောကြဆုံးမှန်တဲ့သူတော်ကောင်းဖြစ်စေခြင်းလို့သူတော်ကောင်းတို့ဆုံးမတဲ့သူတော်ကောင်းဖြစ်စေခြင်းလို့ဒီလိုပေါက်ထားပါအဲ့တော့ခမတို့ကဒီမကောင်းတဲ့ဟိတ်တရားတွေဥထိတ်ထားပြီးဒီကလာရှာရေးဖို့လုံးလုံးထွေနေကြမယ်ဆိုရင်ခန္ဓာတော့ကျူးပြီမှာပါပဲသို့တော့ခန္ဓာကျူးပြီဘာတွေရမလဲအိုနာသေးရကြမှာပါဒါပေမဲ့သူတော်ကောင်းလုံးမမလွဲပြီလောကီလုပ်တဲ့လှုပ်ချင်လှုပ်ပါလှုပ်သည်များသည်အိုနာသေးရဖို့ကြီးတယ်ပဲတလူဒီမဲကသစ္စာဖြစ်တဲ့အလုံးမှလွယ်၍လောကီလုပ်တဲ့လှုပ်ချင်တယ်လို့ပါလှုပ်လို့သမုဒ္ဒရာသစ္စာဖြစ်တဲ့လှုပ်တယ်တယ်ပဲသမုဒ္ဒရာသစ္စာဖြစ်ရင်တကယ်ဒုက္ခသစ္စာမှလွယ်တခြားဘာမှအကျိုးမပေးတန်တရာလေတဲ့တန်တရာလေကြီးလိုက်လေလူလီသောတိတ်ကာရတော့ကဘာသစ္စာလဲကြိုးစားခဲ့သမုဒ္ဒရာသစ္စာကိုရတဲ့ခန္ဓာကြီးကဘာသစ္စာရထားကိုကိုတော့ခင်ရတာပဲခင်တာကတဏှာအလွန်လွန်ခင်တာဥပါဒံအခင်လို့တဲ့ခန္ဓာဥပါဒနာခန္ဓာဖះရဏမြတ်မခင်တော့တဲ့ခန္ဓာအနုပါဒနာခန္ဓာခန္ဓာချင်းတူပေမဲ့လေဟုတ်လားခင်တာနဲ့မခင်တာနဲ့ကွာတယ်အဲခင်လို့တဲ့ခန္ဓာဥပါဒနာခန္ဓာတလောက်ခင်လို့တဲ့ခန္ဓာကြီးလူအောင်သူအောင်မကြသေးဘူးအပေအောက်တော့ကြရင်ကြပါလေလူချင်းတူတူသူချင်းမြတ်မြတ်ဖြစ်သေးဘူးကုသိုလ်အကုသိုလ်မရှောင်နဲ့ပြုကြတာကအကုသိုလ်ကာမဘဝဟောဗာသစ္စာထားမြောက်သွားဒါပေမဲ့ကာမဘဝပစ်စရာဓာတိပစ္စယဘာသစ္စာရေယဒုက္ခသစ္စာဘာလို့သိခဲ့ဘူးကြပါဗလားမသိတာကအဝိဇ္ဇာချင်းလှုပ်ချင်တာလို့လှုပ်နေတင်္ခါရအဝိဇ္ဇာပစ္စယတင်္ခါရကဘာသစ္စာအကျိုးမြတ်ယုံနာခန္ဓာလူခန္ဓာနာခန္ဓာဗေမခန္ဓာကြိုက်တဲ့ခန္ဓာရပါသေးဘာသစ္စာပါလေဥနာသေးဒုက္ခသစ္စာခေါ်တာကိုဒုက္ခသစ္စာမသိပါဘဲနဲ့ဒီခန္ဓာခင်းနေရပါမယ်ခင်းတာကတဏှာအကြည့်ရခန္ဓာဥပါဒံဟုတ်ဗလားတလောက်ခင်တဲ့ခန္ဓာလူရောသူရောမကြသေးဘူးကံနေကြိုးစားကြပြန်တော့ဘာသစ္စာထမြောင်နေသမဘောပိစ္ဆာဇာတိဇာတိပိစ္ဆာသရမဏနာဘာသစ္စာယတကြိုးစားတာကသမုဒ္ဒရာအကျိုးပေးကဒုက္ခကြိုးစားတာကသမုဒ္ဒရာအကျိုးပေးတာဒုက္ခသမုဒ္ဒရာဒုက္ခဆက်မြက်ပဲလေပတ်တော့တန်တရာလို့ခေါ်သည်သမုဒ္ဒရာဒုက္ခလေပတ်တော့တန်တရာလို့ခေါ်သည်တက်သေးကြောင်းနေကြိုးစားလိုက်သေးတယ်တွေရလိုက်သေးကြောင်းနေကြိုးစားလိုက်သေးတယ်တွေရလိုက်တိကျောင်းနဲ့ကျိုးစားလိုက်သိတယ်ရလိုက်မဲ့ခင်ချင်းကလွဲလှုပ်ချင်တယ်လို့လှုပ်လို့များတိကျောင်းကြံတဲ့အလုပ်တွေကြပဲတိစာမသိပဲလှူးနေပြန်တော့အဲ့ဒါတိကျောင်းကြံတာပါပဲတိစာမသိပါပဲနဲ့တိလာတွေဆောက်နေတော့အဲ့ဒါတိကျောင်းကြံတာပါပဲတိစာမသိပါပဲနဲ့တမထဘာဝနာကျိုးစားနေပြန်တိကျောင်းကြံတာပါပဲဒီမဲ့ခင်ချင်းဆိုမသိတဲ့ချင်းကမသိရဟုတ်လားမသိရတဲ့မသိရတဲ့တရားဆိုတာဖះပွင့်မှာပေါ်လာတာဒီလိုပေါက်ပေါက်ထားပါအေးဒီတရားစီတပ်ပြီးတော့ညံတော်ရပါမှာနိဗ္ဗာန်ညွန်ပြနိုင်သည်တပ်ပြီးတော့ညံတော်မရပါဘူးကနိဗ္ဗာန်ညွန်ပြခြင်းမတတ်နိုင်တယ်လူတွေဓမ္မတာနာပါပါဆရာမကူတရားမူညာမြင့်မိမိလူလူကိုရောင်းထိုးထွင်းပြေကလာ
ติสาลีบาติออาทุไหนตอนชีอ่ะปิติกะโพธาพะเยงเรียนตรีโลมาดีลั้นนี่จินทุญินโลไม่จินทุนายนี่ไม่เป็นนี่ไม่เป็นน่ะไม่ญญปะนะบาเปิโลนี่ไม่เป็นไม่ญญปะนะปิตันตับอยู่ได้ญาณโดไม่อยากชาโลบาไม่อยากชาโลแต่เมตียาเตียะสอแม่เก่งจิตะเนี่ยวิปัสสนาอัจจินดิวิปัสสนาอลุดิตามันเตียะละตับอยู่ได้ญาณน่ะอสีเนเตียะอสีเปล่าတဲ့တပြည့်တည်းညာညာရဘလောက်ကြာကြာကြိုးစားရအနည်းဆုံးပညာတိကဘုရားတော်မှာလေ့ကျင့်နေကွာတသိဒီသစ္စာတရားဟောကြားဆုံးမတဲ့တရားတစ်လုံးတဲ့တန်ဖိုးသည်လေ့ကျင့်နေကွာတသိတန်ဖိုးကြီးမာသည်အဲလေ့ကျင့်နေကွာတသိတန်ဖိုးကြီးမာတဲ့ဘုရားအသည့်ဒီကိုဝန်းနေမှာသိမ့်ပိုက်ပြီလေလေကိုဘောကအဖို့တန်းလေလေလေ့ကျင့်ကွာတသိတန်တဲ့ဟုတ်လားဘုရားအသည့်ဒီကိုသန္နမှာကိုဝန်းနေမှာသိမ့်ပိုက်ပြီလေလေကိုဘောကအဖို့တန်းလေလေအဲ့ဒါမှလူဖို့တန်းရှင့်ဖို့တန်းလိုမိတ်သားပါဒီအသည့်မှာဒီလိုဖို့တတ်တဲ့အသည့်မှာမရှိပါမနဲ့ကြက်တော့ချမ်းသာနေပါသေးဟုတ်ဘူးလားအတုံးနဲ့အတုံးနဲ့အခွန်နဲ့အခါအခွန်နဲ့လိုမိတ်သားပါအနှစ်မရှိတဲ့ခန္ဓာတွေသူ့လိုဘာပေါက်ထားပါဒါမှခဲတို့လူဖို့တတ်ကရွှေဒီငွေဒီပေါ့လို့လူဖို့တတ်လို့မအောင်မိပါနဲ့အဲ့ဒါတွေကအစင်တစားဗလာတွေပါဒီမှာမတိယာတရားကိုဝန်းနေမှာဂိမ့်နေလေမတိယာတရားအသည့်တွေဖရာအသည့်တွေကိုဝန်းနေမှာဂိမ့်နေလေဟုတ်ပါလားမောမနာမနိဗ္ဗာန်နဲ့ထိုက်တန်တဲ့အသည့်တွေကိုဝါနမှာဂိမ့်နေလေအထက်တန်းကျောင်းနိဗ္ဗာန်နဲ့ထိုက်တန်အသည့်တွေကိုဝါနမှာဂိမ့်နေလေကိုယ်စီထက်တန်းသားဖြစ်နေလေဒီအသည့်မှာကင်းနေပါဘူးလားကင်းနေကြပါမူကတဲ့တော့အထက်တရားတိုင်းနဲ့နေပါသေးဟုတ်ပါလားမသိကွာကသင်အပဲလေးပါအောက်တန်းသွားမယ်အောက်တန်းသားတွေတဲ့အမေရိကန်တရီအာရယင်နာတရီအောက်တန်းသားတွေဘာမှသွားပြီးလွန်နေမင်းရပါနဲ့ဒီလိုပေါပေါထားပါဒါမှမဟုတ်တာနွန်းတဲ့ခါကားမှာဗုဒ္ဓဘာသာမြင့်စစ်နယ်စစ်ဖြစ်ရတဲ့တန်ဖိုးသည်နမတေသူတော်ကောင်းဖြစ်ဖို့နမတေသူတော်ကောင်းဖြစ်ဖို့နမပါဆုံးသူတော်ကောင်းဖြစ်ဖို့သူတော်ကောင်းမဖြစ်တော့ဘာဖြစ်လဲဟန်နေတို့ဦးလိုမဆုံးဦးလိုမဆုံးနားလိုမဆုံးသေးလိုမဆုံးပေါ့အပယ်လေးပါတက်စရာမမြင်ဘူးပေါ့တက်ဖျားတွေကဲတင်ညလို့ပွင့်လာတော့တာဦးနာသည်လွတ်သေးခြင်းလို့ပထမဆုံးအပယ်လေးပါဦးနာသည်လွတ်သေးခြင်းလို့အပယ်လေးပါဦးနာသည်လွတ်သွားဖျားကစိတ်ချသွားပြီဖျားကစိတ်ချသွားပြီသူတို့စိတ်အေးသွားပြီတက်ဖျားစိတ်မအေးသေးတာဒီပုထုဇဉ်နေအပယ်လေးပါးပြစိတ်မေးရတယ်ဘုသူစင်ကိုဘုရားစိတ်မချသေးတာစိတ်မေးသေးတာတက်ဘုရားကိုရမေးဘဲချုပ်မျောကုန်ပြပွန့်လာတာပါလေဘုသူစင်တွေအတွက်ဘာဖြစ်လို့ဘုရားကဘုသူစင်တွေပွန့်လာအပယ်လေးပါးပြတကားဟင်းနေပွန့်တဲ့ပုံကိုယ်တွင်မူအပယ်ဘေးစိတ်မေးရတယ်ပုံကိုယ်တွင်မူခမများရအပယ်လေးပါးဟုတ်လားအဲ့တော့ကို့မှာအပယ်ဘေးရလဲစိတ်မေးရတယ်ဟုတ်ပါလားယူထဘေးကလည်းပြောလိုက်ပါလိုက်မူလိုက်ယူလိုက်ဒါပေမဲ့ဘုသူစင်တွေနာမယ်အန္တာတွေဘာလာတယ်ဥမာတကားတွေနာမတခုမှအကောင်းမရှိသေးဘူးသူလိုပေါက်ထားပါဒါမို့ဖျားစိတ်မေးတဲ့ပုံကိုယ်တွေကိုပုထုဇဉ်လို့ခေါ်သည်ဖျားစိတ်ချသွားတဲ့ပုံကိုယ်လို့အရိယာလို့ခေါ်သည်နောက်ဘယ်ဖျားမှသာတို့ခွန်မခံတိုက်တဲ့ပုံကိုယ်လို့ပုထုဇဉ်လို့ခေါ်သည်ခမရတို့ကိုယ့်ကိုအောက်မဘဝင်မြင့်နေကြနဲ့ဖျားအသာသာတို့ခွန်မခံတိုက်တဲ့အစအမျိုးသားကမလွန်မြောက်ကြသေးပါဘူးဘယ်ပုထုဇဉ်မှာဘယ်ဖျားမှသာတို့ခေါ်ထုံသာမရှိပါဘူးအနည်းဆုံးတော့တပန်ဒီမှာသာတို့ခေါ်သည်ဟဲ့တော်တော်ဗန်ဒီတဲ့လူကိုအထုပ်ဖို့မကောင်းပေဘူးရလားနဲ့ဖရဲသာရုခေါ်မခံတဲ့ဘဝမှာตายရမနေရပါနဲ့ခမဲတို့ချင်းချင်းသာဟုတ်ပါလားနှခမ်းမရဲ့မိမုတ်တဲ့ဥပမာလိုသူကငါမြောက်လဲငါသူမြောက်လဲနဲ့အချင်းချင်းမြောက်ကြမြောက်ကြဖြစ်နေကြသည်နဲ့ဖရဲသားရဲ့အရိယာပေါင်းသူတော်ကောင်းနဲ့ဘယ်ဖရဲမှခမ်းသာရုခေါ်မခံတိုက်သေးပါဘူးဒီလိုပဲပေါက်ထားပါဒါမိမိတို့ရည်ရွယ်ချက်ပန်းနိုင်သည်ဖရဲသာရုခေါ်မခံတဲ့ဘဝမှာလုံမြောက်ရဲ့ဖရာသာရုခေါ်ခံတဲ့ဘဝရောက်ကြိုးစားမယ်အခါအခွင့်ရေးနဲ့ပြည်သူနေကြပါပြီမတိတရားနဲ့တွေ့နေကြပါပြီပြည်တိညကွာတိတာနဲ့တပ်ပြင်းနဲ့ညံတဲ့အစီနဲ့တရားအစ်နဲ့တွေ့ကြုံနေကြပါပြီမိမိတို့လည်းညံဘဝနဲ့ညံသမားတွေလည်းပြည်နေကြပါပြီညံမရှိဒီတရားမျိုးလက်မခံနိုင်ပါဘူးဒီလိုပဲပေါက်ထားပါဒါမှမကောင်းတဲ့ဟိတ်သုံးပါးတွေလွှမ်းမိုးချေလို့ခင်ဗျတန်ត្រာခီးသွားနေကြမယ်စင်အိုလိုမဆုံနားလိုမဆုံသဲလိုမဆုံအပယ်လေးပါတက်စရာမမြင်တော်မိထားပါတော့မနေ့ကရှင်းပြခဲ့ပါပြီသူကရိက29ဘုံအပဲက4ဘုံသူကရိဘုံသားတဲ့အပဲ4ဘုံသားတသိန်းချင်းတို့နဲ့တွေ့တာပါမသူကရိ29ဘုံသားတဲ့အလင်းမြန်ကုံသားစီအပဲ4ဘုံသားပြန်အပုံတသိန်းဘုံလို့ဒီဘုံတော့မလျော်သေးဘူးဆိုပဲဘယ်လိုပုံကူတွေလဲမကောက်တဲ့ဟိတ်သုံးပါလောဘဟိတ်တွေဒေါဘဟိတ်တွေမောဟဟိတ်တွေမကောက်တဲ့ဟိတ်သုံးပါဥဋ္ဌိဋ္ဌဘေကလာကံတွေမျိုးစုံပြုကြကြလို့အပဲ4ဘုံမှာနေမုန်နေကြတာဥနာစီရတော့ပို့ပိုက်ထားရပြီသားဗောဒီလိုဒီအဲ့တော့ခမတို့ဒီလိုတရားစစ်တရားမနဲ့တွေ့ကြုံဆုံးသီးဖို့ဆိုတာကတာမန်လေးနဲ့တွေ့ကြုံဆုံးသီးကိုရောက်လက်သဘောမပေါက်လိုက်ကြပါနဲ့အမတ္တအမတ္တဘောဘွားတန်တရာကကျူးစားခဲ့တဲ့ကုသိုလ်တွေပါရမီတွေကဖြည့်သီးပြီကာလဝိုင်းပြီလာပို့ဆောင်လဲလို့မနှုတ်သက်တဲ့ဘောကဒုံလဘလျာမြတ်ပါပြီ
ဘုရားဘာသာမျိုးစုံနဲ့လည်းဖြစ်နေကြပါပြီ။ဘုရားဆုံးမမကင်းတဲ့သာနာနဲ့ဂျုံဂျုံနေကြပါပြီ။မိမိတို့ထောင်တဲ့ညာနာနဲ့ပြည်သုံးနေကြပါပြီ။တပည့်တခါတဲ့ကျွတ်တော်နဲ့သစ္စာတရားဟောကြားဆုံးမတဲ့လေဆရာကောင်းဥပ္ပန္နိတရားမှလည်းမြေဝဲမှမှန်းနေကြပါပြီ။ဒီပုဂ္ဂိုလ်ဒီမှာဒီသာနာတွင်မှာကြွတတ်မဝင်ကြပါဘူးဆိုရင်ဘယ်လိုပုဂ္ဂိုလ်မှာကြွတတ်ဝင်စားမမြင်ဒီလိုပေါပေါက်ထားပါဒါမဲ့ခင်ဗျားတို့ကပါကြနာကြတာမှာလောကီလိုထုပအလကစောင်းနေချွတ်တယ်ရုံမကြီးမအပဲလေးပါမရောက်ပါဘူးလောကုတ္တရလိုထုပနဲ့အပဲလေးပါရောက်ဖို့သေချာပါဒီလိုလက်ကသဘောပေါက်ကြပါဦးအဲ့တော့လူချင်းတူတူသူချင်းမျက်နှာဖြစ်ဖို့ရည်သိပ်ပြလုံးထွေပြီးတဲ့ကာလသတော်ကောင်းညီမနှောင်နေမနေကြသာမန်နဲ့ဖျားကုန်ရဟောကြဆုံးမထားလိုက်တာလူတသိမ့်နတ်တသိမ့်တို့လူလူတော့နတ်တော့သူခရီးပြောင်းတော့ရှာတော့ကအကုန်ပဲသွားတယ်ဆိုတော့လူကြီးတူအောင်ကြိုးစားလေးလေးအပေသွားအဖော်လေးများလေးလေးလူကြီးတူအောင်ကြိုးစားလေးလေးအပေသွားဘော်ရာလေးများလေးလေးဒါပေမဲ့အပေသွားတဲ့လမ်းစဉ်ဆိုတော့ကစုံလမ်းဆိုတော့ကပြန်လမ်းပြသားမလို့ခါမကြောက်နေကြလမ်းသွားနေကြလမ်းဖုံးနေပါပြီလမ်းကြောင်းချက်ဖုံးနေပါပြီဖုံးလို့လမ်းပြသားမလို့တလူဒီဥနာတေရမယ်လမ်းကိုဒါလို့မိုးမနာမိတ်နိဗ္ဗာန်ရောက်ဖို့လမ်းကြတော့ဖះညွန်ပြပါမှသို့သော်ပြည်ပစ္စည်းကပေါ်တာဖះငတဲ့တွူးလို့မှဒီလမ်းကိုဒီလမ်းမှာမညွန်ပြနိုင်ဘာဖြစ်လို့မညွန်ပြတာတပ်ပြီးနဲ့ညာတော်မရရှာလို့ဒီလိုအောင်မိထားပါဒါပေမဲ့လမ်းမှာပျောက်သွားရင်လမ်းမိုက်ကိုလျှောက်လို့ဆုံးကြပါမှာလားဆုံးတော့ပါဗျာလျှောက်ခွဲကြလာပြီလေမွေပြီးတော့အိုးအိုးပြီးတော့နားနားပြီးတော့သေးပြီးရင်ဟုတ်လားမွေကြပြန်ပြီမွေပြီးရင်အိုးကြပြန်ပြီအိုးပြီးရင်နားကြပြန်ပြီနားပြီးရင်သေးကြပြန်ပြီတိပိမိုးကြပြမင်းအိုကြပြမင်းနားကြပြမင်းသေးကြပြမင်းမိုးလိုမစိုးအိုလိုမစိုးနားလိုမစိုးသေးလိုမစိုးမိုးလိုမစိုးအိုလိုမစိုးနားလိုမစိုးသေးလိုမစိုးဒါလမ်းဟောင်းလို့ခေါ်သည်လမ်းရိုးကြီးလို့ခေါ်သည်လမ်းဆိုးကြီးလို့ခေါ်သည်လမ်းမိုက်ကြီးလို့ခေါ်သည်လမ်းချိုင်းကြီးလို့ခေါ်သည်ဖះမဟုတ်ဘူးဒီတိုင်းလာခဲ့ကြတာပဲဒါမင်းတို့ဘယ်ဘွားဘယ်ခန္ဓာကဖတ်ပြီလဲအိုနာသေးတွေသတ်ရခဲ့တယ်ဆိုတာအမတန်လေးမြန်ထဲမြန်တဲ့သတ်ပြီးတော့ညာတော်တဲ့အစပြန်ရှာညာတော့အစမနဲ့တန်တရာပြင်ဆိုပဲတလူတွေဒါမို့ဒီလောကထဲမှာဟောခန္ဓာယုံနာလောကထဲမှာဒီအိုဘေးတွေနာဘေးတွေတည်ပြီးတယ်မရှိပါဘူးငါတို့ပြည့်တယ်တဆူမပွင့်တာမလို့ဘူးကွာလေဒီလိုပေါပေါက်ထားကြပါဒါမို့ဘုရားကိုယ်တော်မြတ်တာနာမွေထားကြတာဒီဘဲကျုပ်မြော်ခိုးပြီးတာအမွေထားကြဒါပါလေဥနာတိလွတ်သေးခြင်းလို့နံပါတ်1အပေလေးပါဥနာတိလွတ်အောင်တော့မကြိုးစားမလားကြိုးစားမလားအဲဝိသခါတို့လို့ခမတို့ခုနှစ်နှစ်ကသောတပန်ဒီတော့အပေလေးပါဥနာတိလွတ်တော့ထဲကျောက်တမအိမ်တော်ကြတာကာမဂုဏ်ခံစားတာဘုရားဘာမှသူ့အပြစ်မပြောတော့ဘူးအပေလေးပါပဲစိတ်ချလဲကြစိတ်ရည်လဲစိတ်ချလဲကြပြောတာခမဲရအပဲမျက်စောင်းတို့ပြောနေတာသူတို့ဘာပေါက်ထားပါအဲ့တော့ကိုမအပဲဘေးကစိတ်မေးရသေးပါပဲနဲ့အပဲဘေးကစိတ်ရတဲ့အလုပ်လဲထားမြောက်လဲမကြိုးစားသေးပါပဲနဲ့အများယူတဲ့သွားပြီးယူနေရမယ်ဆိုရင်အများမှုတဲ့လိုက်ပြီးတော့ယူမှုနေရမယ်ဆိုရင်အများအပဲသွားတော့ကိုသွားရဲ့ဥမာကိုဒီလိုဒီကိုကိုမေ့ကြည့်လားမင်းအများပဲသွားတော့မင်းလိုက်ပြီးတော့သွားရဲ့ပါမလားမေ့ကြည့်လားဘယ်သူမှမသွားရဲ့ဘူးမသွားရဲ့ဆိုရင်မသွားဟုတ်လားအပဲမလားဟိုအပေမသွားမလားငဲတယ်ဆူတောင်းတယ်လို့မလို့ဘူးလေလူကြောင့်ရအထုတ်ဒါပါမအထုတ်ပါမဒီလိုဒီအပေလေးပါမလားငဲတယ်ဆူတောင်းတာခဲဆူတောင်းတာအကုန်လုံးဆူတောင်းဘူးတာဟာဒီပါပဲအပေလေးပါအပေလေးပါဆူတောင်းလို့တာတွတ်ကြသရငွေခမရရှေတန်းကနေမတင်ရဲ့အပေလေးပါကိုဆူတောင်းလို့တာတွတ်ကြသရငွေခမရရှေတန်းကနေမတင်ရဲ့အပေလေးပါမှာဆူမတောင်းဘူးလို့အပေလေးပါမလွတ်ကြသလားသူတော်ကောင်းတရားအမလို့ဘူးလို့မလွတ်ကြလေသလားတဲ့ပဲလေးပါမေးပါတိတ်ချလေးရဆေးရည်လေးလွတ်ချင်ပါဘူးကတာနာလို့မကြုံရတဲ့သူတော်ကောင်းတရားမဖြစ်မလို့အာမထောမလားအာထောကမလားသလိုပါးကြနာကြတာမှာသလိုပါးကြနာကြတာမှာဖျက်ကိုရမေးအဆုံးမနဲ့ထိုက်တန်းတဲ့ပုံကိုယ်တွေဖျက်အဆုံးမနဲ့ထိုက်တန်းတဲ့ပုံကိုယ်တွေထိုက်တန်းတဲ့ဘဝပိုင်ရှင်တွေတော့မတို့တက်တဲ့ဘဝဒုံလောက်ဆိုတာခင်ဗျားတို့ကလူမြင်ကမျက်မှတ်တဲ့လူပုံစံပေါက်ကမျက်မှတ်တာကိုမတို့တက်တဲ့ဘဝဒုံလောက်ဖျက်ကဘယ်ဖျက်မှမဟုတ်ပါဘူးသူတော်ကောင်းဖြစ်တဲ့ဘဝပိုင်ရှင်တုံးကဘုရားကိုရမေကြမနုဿတဘဝဒုံလဘလို့ဟောရမို့သည်တိစ္ဆာတဲ့နဲ့တွေ့ကြုံစုံစည်းကိုရကြတဲ့သူတော်ကောင်းအလောင်းလျာတိုင်းတို့သည်မနုဿတဘဝဒုံလဘအစ်စ်လို့သဘောပေါက်ထားပါဒီလိုဒီအဲ့တော့ဒီခွင်လေးမှမှာခင်ဗျားတို့ကအခါသိလို့ခွင်သားတဲ့အခိုက်ကလေးမှမှာသူတော်ကောင်းဖြစ်တဲ့အလုကငါးကျိုးမိမိရအပြုတ်လဲပါအပြုတ်လန်းလဲအပြုတ်လဲရပါပဲနဲ့ဘဝနေကုန်ချုပ်သွားမယ်ဆိုရင်မတော်လို့များကောင်းအောင်ထားမလို့လူပြည်လူကရတဲ့ထားအောင်တော့မတော်လို့များအဖေပါအမေပါပဲသိမိကလားဘာသာမှပဲသိသွားမယ်ကိုဂျုံနေချင်းနဲ့နေကြတော့မှာပဲတော့အနစ်နာတကအနစ်နာဆုံးဒီမှာဘာသာမှပဲသိတာအနစ်နာဆုံးပဲကြက်ကြက်ဘာသာမှလေကြက်ကြက်အပေရွင်နဲ့လေးလေးကြက်ကြက်ဘာသာမှလေကြက်ကြက်အပေရွင်နဲ့လေးလေးကြောင်သက်ရှည်တွေဘာမှလွမ်းစရာမရှိဒီလိုဒီကုသဖြစ်တယ်ကုသဖြစ်တာအာယုံမမကုသဖြစ်တာကိုအာယုံမိုက်တွေသွားပြီးကြီးညိုတွေကိုးဝင်နေတော့ကြက်ကြက်ကိုးဝင်လေကြက်ကြက်အပေရွင်နဲ့လေးလေး
အဘယ်လိုနဲ့နဲ့ဒုနဲ့နဲ့ဒူလိုက်တာမသိချာကြလားလို့မသိချာကြလို့ဟိုးတိမြတာတိမဲ့ဆိုရင်ချုံမွှဲချငိုကောင်းလိုက်တာအော်ဒုဖြစ်သိုးလဲလေချင်းအမှားယူအမှန်တင်းလို့ကိုယ်ကမေးပါဘလားလားဆိုတော့ချုံမွှဲချငိုကောင်းလိုက်တာဒါမရှိတာတဲ့မသိတာခက်တဲ့စကားအတော်တာသွားတယ်ဒီခမဲတို့ခုသိအောင်သင်ပေးနေပါပြီဒါဖရာဆုံးမစင်မလို့အောင်မိတာပါဒါဝနာတိလို့တဲ့အကျင့်လို့အောင်မိတာပါတယ်လို့ဒီမဟုတ်ဘဲနဲ့ခင်ဗျားတို့မကောက်နဲ့ဟိတ်သုံးမဥဋ္ဌိဋ္ဌာပြေကလာလှုပ်ကျင်တိုင်းလှုပ်နေကြမယ်ဆိုရင်သဗ္ဗုဒ္ဓေသီသာထားမြောက်နေကြမှာပါပဲသဗ္ဗုဒ္ဓေသီသာထားမြောက်ရင်ဒုက္ခသစ္စာပဲကြာမှာပါပဲဒုက္ခလို့ကြောက်နေဝိညာဉ်ကြမှာပါပဲတက်ကိုဒုက္ခကိုလွတ်တယ်လို့ကိုအားထုတ်ရတာပဲဟုတ်လားဆရာသမားဒီလိုတိုက်တွန်းနေပေါ်တော့မလို့ကိုဒုက္ခကိုလို့ကိုဒုက္ခကိုသိမ့်တယ်လို့ကိုကြိုးစားတာပဲကိုဒုက္ခလို့ကိုဒုက္ခလွတ်တယ်လို့ကိုကြိုးစားတာကိုအားထုတ်ရတာပဲဒီလိုပေါက်ထားပါအဲ့တော့ခင်ဗျားတို့တာနာရုဏဗုဒ္ဓဘာသာအမနာရှာရှာပါပါဒါပေါ်စောစောပြောတဲ့ဖုဒ္ဒနဲ့ဖုဒ္ဒန်ရှာမှာဖုဒ္ဒနာများနေအပေါ်သားတွေပါပဲတက်တန္တရာမဆုံးတဲ့တန္တရာခီတယ်ဆိုတာအပေါ်သားတွေနာမလို့သောပေါက်ထားပါဒါပြအပေါ်သားတွေကိုခင်ဗျားတို့တန်ဖိုးဖြတ်လို့မရတဲ့ဘောကပိုင်ရှင်တွေကတော့ပြတယ်မှာအသေးကြမလို့ကြနေသဘောကပေါက်ကြလားပေါက်ပါဗျာအဲဘာတဲ့အာရယဏတရိချမ်းသာလိုက်ကြတာတဲ့ဟုတ်လားသူတို့စီကရေးတယောက်စီးတဲ့ကားတောင်းပါတဲ့ဒေါ်လာ70တန်းလောက်တန်တဲ့မသိခင်ကဆိုတာတင်းရင်ပေးတော့ဘာအရသာရှိမယ်တယ်လဲသိပါဘူးဒီလိုလေးကော်ဖီတစ်ခွက်ဒေါ်လာ1000နဲ့ဟုတ်လားသူဒေါ်လာ3သိမ့်ပဲပေးရပေါ့ဟုတ်လားဘိုက်တဲ့ရောင်တယ်လေအတူကဖြစ်မှာဟာကြီးပဲဒီလိုလေးဘာမှခင်အနစ်တာရာမရှိတော့အနစ်တာရာလုတ်ပြီးဒီကလာဒါတွေရတာယူမရမယ်ဆိုရင်သူတော်ကောင်းဖြစ်ဖို့အခွင့်အရေးတွေဆုံးရှုံးနေတာသွားတော့မှာပေါ့သူတော်မေးထားပါဒါမို့ကဲဒီမကောက်တဲ့ဟိတ်သုံးပါဆိုတာကဟေတုပိသယောဟေတုတံပြုတ်တကနာဓမ္မနာတံသမုဒ္ဒနာနဲ့သရူပနာဟေတုပိသေနာပိသယောဟေတုမကောက်တဲ့ဟိတ်သုံးပါလောဘဒေါသမောဟဆိုမကောက်တဲ့ဟိတ်သုံးပါတရားတော်သည်ဟေတုတံပြုတ်တကနာထိုမကောက်တဲ့ဟိတ်သုံးပါရှင်ဘောရှင်မဲ့ဖြစ်ကုန်သောဓမ္မနိသစိတ်စေတသိက်တရားတော်၎င်းတံသမုဒ္ဒနာထိုမကောက်တဲ့ဟိတ်သုံးပါကြောင့်ဖြစ်ကုန်သောရူပနိသစေတသိက်ရပဋိသန္ဓေကမ္မသာယိတို့၎င်းဟေတုပိသေနာအကြောင်းရင်းမူလားဟေတုပိသယသတ္တိဖြင့်ပိသုပါကာရောကျေးဇူးပြုတတ်သည့်ဟောဤဖြစ်၏အကြောင်းရင်းမူလားဆိုတာကအိုးကြောင့်နဲ့ကြောင့်သေးကြောင့်အကြောင်းရင်းမူလားလို့အောင်မိထားပါနိဗ္ဗာန်ရောက်အကြောင်းတရားကိုမဆိုလို့အိုးကြောင့်နဲ့ကြောင့်သေးကြောင့်အကြောင်းရင်းမူလားဟုတ်လားဥပါနေစရာပြည့်စရာတတ်ပြီပြည့်စုံပါကောင်းတော့ကျေးဇူးပြုရတဲ့ဟောဒီဖြစ်ဒီလိုပေါက်ထားပါဒါမို့ဒီကောင်းတဲ့ဟိတ်သုံးပါဆိုပေမဲ့လည်းလောဘဟိတ်ဒေါသဟိတ်မောဟဟိတ်အဲ့ဒါမကောင်းတဲ့ဟိတ်သုံးပါအာလောဘဟိတ်ခမဲကျွတ်ရကာမတက္ကရညာအာမောဟဟိတ်ကကာမတက္ကရညာဆိုသည်တိဒ္ဓနုလောမိကညာမဆိုလို့ကောင်းလာလို့ကောင်းကျိုးပေးမယ်မကောင်းလာလို့မကောင်းကျိုးရမယ်ကံကန်းကျိုးပေးယုံနေကာမတက္ကရညာကိုဟုတ်လားအဲ့ဒါအမောဟညာလို့ခေါ်သည်ဒီလိုဒီအာရောဓစေနာဆိုတော့သူများမေတ္တာထားတာအာရောဓစေနာပေါ့အာလောဘစေနာရှိတယ်လူနိုင်တာနိုင်တာဥပုပ်ကြီးကသောက်တင်နေတာဒီလိုဒီအဲ့ဒါတွေကဥနာတိဘလို့သိဘူးဥနာတိလွတ်တဲ့အကျင့်မရဥနာတိလွတ်တဲ့သခမတက်လှမ်းနိုင်သေးဘူးအထောက်ပံ့မယ်ရှိသေးတယ်ခုထောက်ပံ့နေပြည်သူညာလို့ဟုတ်လားလမ်းမှန်ပေါ့လမ်းမှန်နဲ့တွေ့ကြပါပြီလမ်းမှန်ပေါ်စတင်လျှောက်လှမ်းနေကြပါပြီခီးပေါက်ဖို့ပဲကြံတော့သည်ဘဲရောက်ပေါ်ပါမှာမုံမနာမမသိတဲ့နေပါရောက်တက်လှမ်းကြမှာသူတို့မိထားပါဒါပြင်ခဲတို့ဒီတစ္ဆာနုလောမိကညာလို့လည်းခေါ်တယ်ကျုံနာခန္ဓာသည်ဥဒဏ္ဍရတိတ္တဒုက္ခတစ္ဆာနဲ့လေယောသာသိတဲ့ညာတစ္ဆာနုလောမိကညာဖျက်ပွန့်လာတစ္ဆာနုလောမိကညာရသေးခြင်းလို့ကာမတက္ကရညာနဲ့ပြည်စုံမိတာဗုဒ္ဓဘာသာတွေကိုတစ္ဆာနုလောမိကညာနဲ့ချိမြင့်ခြင်းလို့ဖျက်ရပွန့်လာသည်ကလေးပေါပေါထားပါခင်ဗျားတို့ကကောင်းလာလို့ရင်ကောင်းကျိုးရမယ်မကောင်းလာလို့ရင်မကောင်းကျိုးရမယ်ကာမတက္ကရညာနဲ့တိတ်နေပြီးကြလားအာရနေမယ်ဆိုရင်ဘဝနေကုန်ရှုပ်သွားမယ်ချင်းတိစ္ဆာနုလောမိကညာနဲ့လွဲသွားမယ်ချင်းအိုလုံးမစုံနာလုံးမစုံတေလုံးမစုံတန်တရက်မှာတပြုံးပြုံးနဲ့သွားကြပေအောင်တော့ကလေးပေါပေါထားပါဒါပေမဲ့ဖျောက်ကိုရမဲရွေချက်တွေကိုလည်းကပေါပေါထားပါပဲကျိုးမြော်ကိုပြီလားပွန့်လာကြတာပဲဥနာတိလွတ်စေခြင်းလို့သင်သားကြီးတွေဒီအိုဘေးနာဘေးတေဘေးတွေလောကထဲမှာမရှိပါဘူးဆိုငါတို့ဖဲတွေတဆူမပွင့်တယ်မလို့ဆိုပဲတက်ဖျားရပုံနဲ့ဦးနာတိလွတ်စေခြင်းလို့တက်သူတော်ကောင်းတရားတွေအမွေချမ်းထားကြတာဟုတ်လားဦးနာတိလွတ်တဲ့အကျင့်နဲ့အမွေချမ်းထားကြတာဒါပါနာလို့ခေါ်သည်ဒီလိုဒီဒါပေမဲ့ဒီတရားတွေပေါ်လွန်ဘယ်သူကဖော်ထုတ်ခေါ်သွားဖျားသားတွေအစ်စ်ဖြစ်သွားတယ်ကျူးလို့ရမဟုတ်ဆရာတော်ဘေးရဖော်ထုတ်ခေါ်သွားကိုဆရာတော်ဘေးမှရှိတဲ့နောက်ဘုန်းကြီးတို့တပည့်သားမြေတွေကပခုံးမြောက်တောင်ထားဆောင်ပြီးကလာဦးနာတိလွတ်တဲ့အကျင့်တစ္ဆာတိတဲ့အကျင့်တွေတစ္ဆာတရားတွေဟောကြားဆုံးမှနေသည်ဒီလိုဒီတော့ဘုရားကိုယ်တော်မြတ်ဟောခြင်းတော်တရားလည်းတစ္ဆာတရားပဲတပည့်သားမြို့ဟောခြင်းတော်တရားလည်းတစ္ဆာတရားပဲ
तो छिदा आना ना मिसु म्यू न्यारे गारे असी चिन्ना तो ने ते जाते हो भी भागवा रे ते जाते ते जाते कमरा बेलु दिया ने लो माओ मी बाने मिनु तंदर ने मैं पाऊं ने डे अच्छे तो गाना अम्यान नो तो गाना अखे में तो गाना अट्वेटा तो गाना ती खाना यो जाते जुदा में शों अपी प्या खोले डे ते जाते लो आमी था मैं शीरा रे बी प्या ले शीरा बी रे प्या तो ला दो शीरा बी रे प्या ला उरे बी रे शीरी नारे बी रे शीरी तीरे बी रे शीरी โลมัยทาบาขะนารัวดาโกชุ่งแลเมซอยิงหุบล่ะมุยดากะซาดีนี่ดากะซราบาดีนี่ดากะซุดีตะบอตะกานดาเปียวเมซอยิงมุยแลนี่แลตีเลตะคณะคานดาเปียวเมซอยิงมุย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 แลตีเลตะคณะคานดาเปียวเ
တပြက်မျက်စိမဲ့လျားတယ်မှာရုပ်ခန္ဓာခရစ်တဲတဲ့လောဟုတ်လားခရစ်ငါတယ်ကျော်လောတေးပြနေသည်ပြက်ပြနေသည်နတ်ခါလည်းမျက်စိမဲ့လျားတယ်မှာခရစ်တဲတဲ့လောပြက်ပြနေသည်တေးပြနေသည်ဒီလိုသဘောပေါက်တာပါတဲ့ဝိပဿနာဝိပဿနာခန္ဓာရဲ့ဉာဏ်သိပြီလားကိုယ်ခန္ဓာကဆက်ပြက်ပြက်ဒဒဒပြက်တခဏအသေးလေးတွေကိုမြင်သားကြောင်မြင်ပါအောင်အတော်တာဝိပဿနာဒီလိုဒီအဲ့တော့အသေးကိုမြင်နေကြဉာဏ်သမားကြတော့တပွားအသေးဘေးနဲ့ရင်ဆိုင်တွေ့ရတဲ့အခါကျတော့ဒီဉာဏ်သမားတုံလို့ဆရာကြည်ပါဦးမတလားမင်းခုမှသေးလိုက်ပြီတော့ငါလာဖျက်ချောက်နေတယ်မင်းသေးနဲ့ငါမြင်ဘူးလားပဲဆိုပြီးတကယ်တော့ဒီလိုဒီဒီလိုတခါတစ်ခါလေးမှမြင်ဖို့အာထုတဲ့ချက်မရှိကြပါဘူးကတပွားအသေးဘေးနဲ့ရင်ဆိုင်တွေ့ရလားရောကဲကြပါဦးယူကြပါဦးတမတော်ကြီးပေးပေးကြပါဦးမကဲနဲ့ညောက်တော့မယူနိုင်ကြတော့တရားလွတ်လွတ်မြတ်တောင်ကျဒီလိုဖျက်ချဘလို့လို့ကောက်နေတော့မတလဲဒီလိုသာပါပေါက်တာပါဒါပေမဲ့အချင်းကြီးကလုံလာတိုက်ပြီလားကျူတင်ပြင်းစင်သွားဒီလိုကောင်းတရားသည်မလုချင်တဲ့လုပ်ပါလုချင်တဲ့လုပ်ပါလုချင်တဲ့လုပ်ရမယ့်အလုပ်မလုချင်တဲ့မလုလုပ်ရမယ့်အလုပ်မဖြစ်မနေလုပ်ကိုလုပ်ရမယ့်အလုပ်တော့ကျိုးရရမဟုတ်ဆရာတော်ပြည့်ရအန်တီဝါသိကပရိယတိပฏิပတ်တိဆွေစုံတပည့်ပကုတ်ကုကံမြန်မျိုးတဲ့ဇီရောကြည့်ပါကမြတ်တရားကြောင်းတဲ့ကဆရာတော်ဥဒါရကအဋ္ဌံချက်ကလေးတရားမြည့်ရကိုမတည်တော့ငါသည်တဏှဥပါဒံကောင်းသောပိစုပန်သမှုတဲ့သစ္စာနဲ့ဇာတိသရမရဏဟုအနာကဒုက္ခသစ္စာတွေငြိမ်းချောင်းဖြစ်တော့တရားရှုပွားမှုကိုလှုပ်ခြင်းလေးလှုပ်ပြီးမလှုပ်ခြင်းလေးလှုပ်ပြီးနောက်ဆုံးဆုံးပြီမဟုတ်ဒီလိုအဋ္ဌံထားရမှာလှုပ်ခြင်းလေးလှုပ်အောင်မမလှုပ်ခြင်းလေးလှုပ်အောင်မဒါကိုကျုပ်စီပွားကိုကျုပ်ကိုစီပွားအစ်စ်ဖြစ်တဲ့လုံးတက်မဲ့ခင်အကျင့်မှလွဲ့ရဟုတ်လားကိုကျုပ်ကိုစီပွားအစ်စ်ဖြစ်တဲ့လုံးအချမကြီးတလုံးမေးဒါပါဒါမှမဲ့ခင်အကျင့်မှလွဲ့လှုပ်ခြင်းလေးလှုပ်အောင်လှုပ်လို့မဲ့တမှုတဲ့သစ္စာဖြစ်တဲ့လုံးကြီးတယ်ပဲတဘုရားသစ္စာပြေတေချောင်းညာတေချောင်းဂျာမီတာဖြစ်သွားပါပြီတိရရဘောလည်းတေချာသွားပါပြီမတိရတရားနဲ့လွှဲချော်သွားပါပြီတိခွင်ကြီးကိုလည်းလက်လွတ်မခံကြနဲ့လက်လွတ်မခံကြနဲ့ရတဲ့ခန္ဓာကြီးအချိန်မွေးတည်နေတဲ့ခန္ဓာနေရာမွေးတည်နေတဲ့ခန္ဓာပုံစံမွေးတည်နေတဲ့ခန္ဓာအရွယ်မွေးတည်နေတဲ့ခန္ဓာယောဂမွေးနဲ့ဆက်ဆံနေတဲ့ခန္ဓာအချိန်မွေးတည်နေတဲ့ခန္ဓာအရက်မွေးတည်နေတဲ့ခန္ဓာဒီလိုတွေသေပေါက်သေးရအောင်ကြကြပေါင်းယူကြပေါင်းတော့ဘာတတ်နေတော့မတယ်လေဘယ်သမားတို့ညီမမကယ်နိုင်ပါဘူးသူတို့ကိုယ်နဲ့လည်းသူတို့မကယ်နိုင်ပါဘူးခမဲတို့အရင်တော့ကြားဘူးမှာပေါ့သမားတို့ဥထုံနေဥထုံနေတော့ကြီးစံဖုံးတို့တက်တော်ကြီးရွှေနာဆရာတော်ဘေးတဲ့သူကယ်လိုက်တာပဲသခိုင်းတော်ကဟိုပဋ္ဌံသိပ္ပံဆရာတော်ကြီးလည်းသူကယ်လိုက်တာပဲမင်းကိုတိပိဋကဆရာတော်ကြီးလည်းသူကယ်လိုက်တာပဲသူ့ကိုယ်သူကျတော့ကယ်နိုင်သေးလားအသက်မှာအသက်တန်းတော့ပြောင်းနေမသွားရဘူး69နှစ်နဲ့ဘဝနေကုန်ချုပ်သွားသည်တလူတွေတည်ရမဲ့ခန္ဓာကြီးကတည်မှာတော့တည်ကြပေါ့ပဲဘာမှတားလို့မရဘူးတဲ့ခန္ဓာရတဲ့ပုဂ္ဂိုလ်မှရင်ဖရားခန္ဓာလည်းတည်သွားတာတည်သွားရတာပဲညာနာတို့ခန္ဓာလည်းတည်ရတာပဲနှတ်တို့ပြမတို့ခန္ဓာလည်းတည်ရမှာပဲပုရုဇဉ်တို့ခန္ဓာတည်ရမှာပဲတတိခန္ဓာလည်းတည်ရမှာပဲသမွဲခန္ဓာလည်းတည်ရမှာပဲမင်းစုရာသားတို့ခန္ဓာလည်းတည်ရမှာပဲခန္ဓာရတာတည်ရဖို့ပဲအဲ့ဒီလို့တဲ့လို့လို့မအပ်လို့ရှင်စေပါမူကတိပမွားသေးလို့ပေါ့တိပန်ပွင့်ရှင်သေးလို့ပေါ့မပြောတတ်ဘူးလားပြောတတ်သလားအဲဘုန်းကြီးပြောလိုက်လေချင်းမအောင်မင်းနဲ့တသစ္စာတရားအမှန်နေပြောနေတာဒီလိုပေါ့ပေါက်ထားပါဒါဖြင့်ခါတို့ခန္ဓာရဲ့ညာသိပြီလားမရှိအောင်မလားရှိအောင်မလားဒီမှာမကောင်းတဲ့ဟိသူမှဥဒိဋ္ဌာပြီလားကံမဟုတ်လားကံနေပြုတ်ကြလို့ဟုတ်လားခန္ဓာရနေရပါပြီဥဝနာသေးရတဲ့ပြက်တတ်တဲ့ခန္ဓာရနေရပါပြီဒါဝိပဿနာဝိပဿနာခန္ဓာရဲ့ဉာဏ်သာအပြက်ကိုမြောင်ရှုရတာဝိပဿနာဟုတ်ပလားဒါပေမဲ့တရားရှာခန္ဓာမှာတွေ့ခန္ဓာတမဘာတရားတွေရှိအဲ့ဖြစ်ပြက်တရားတွေဘယ်မှာရှိခမဲကျွတ်တို့ဘယ်သူနဲ့အတူနေအတူနေတဲ့ခန္ဓာဉာဏ်သိကြည်ပါမရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြက်ဒါပေမဲ့ခန္ဓာသောခန္ဓာပြောနေဖြစ်ပြက်ရှုတဲ့ဉာဏ်ကမဲ့ဖြစ်ပြက်ကဘာသိစား
ရှုတဲ့ညာကဘာသစ္စာအမှန်ကိုမြင်အမစင်နေမေဦးလားအမစင်တော့အဝိဒါချုံမချုံဘယ်အပြည့်ကြီးကိုဘယ်အသေးကိုအမှန်မြင်နေညာလူညုံမတယ်လဲမလို့ညုံလူညုံနှလုံးပါတနာချုံမချုံဟောမူလနဗျာချုံမနေဦးလားဘာသစ္စာသိနေအကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းသူပုတ္တသစ္စာတဲ့အကျိုးပဲဥနာစေနောက်တစ်ဖန်ရပဲယူပါမလားရှိပါပါဟဲ့ဒါပေမဲ့ခန္ဓာသောခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ဉာဏ်ကမဲ့ဖြစ်ဖြစ်ကဘာသစ္စာရှုတဲ့ဉာဏ်ကဘာသစ္စာဝိဇာကျုတနာကျုသိနေတဲ့ကဘာသစ္စာနောက်တော့အပယ်လေးပါဥနာတဲ့နဲ့ဥသာကွဲမှာဟောဒီမိသိမသောတပံပုဂ္ဂိုလ်မျက်မောပြီးတော့နေတော့တာသစ္စာရှင်းကောရှင်းကြပါလားကဲရှင်းတဲ့သီးဉာဏ်နေပိုင်တရားတော်ကြပါအောင်သို့ကဲရေသက်ချာရရအောင်တနေ့တာကုသိုလ်ရှင်များကရေသက်ကခိုင်းမှာအားလုံးလိုက်ဆိုကြပါယနေ့ယခုธรรมะตะเพ็งธรรมะตะเพ็งชินญ์จินบายา၌ชินญ์จินบายา၌เตียสกานဝင်เตียสกานဝင်โยคีเหมียโยคีเหมียปฏิจจสมุปบาทเตีย